အလိုတော်ဆွေတော်မျိုးတော်များမိမိတို့ကြိုက်နေတဲ့ရအရိယဘောကိုခြေခံပြီးတော့လွတ်လွတ်လပ်လပ်လေးနဲ့တဏှာကြီးလောက်တရားနာတာပေါ့ရှေ့ထွက်မင်းသားဆိုတော့ပြိဿကြီးတရားကအများကြီးဟောစရာမလိုဟုတ်ရလားပြိဿနဲဖန်တပည့်ခါမှာဟောမဲ့အရှင်မြတ်အဲ့ဒါကဓမ္မကတိကစစ်စစ်အဲ့ဒီလိုဓမ္မကတိကမျိုးတေတကုဆေတော်ဘုရားကြီးရဲ့တပည့်ကျော်အရှင်တိခါသာရအရှင်မြတ်မျိုးကိုသဲ6မျိုးနယ်မှာနေတဲ့9ရက်သားသမီးတွေအနိကဖုတွေးပြီးတော့နိကဟောတော်မူတဲ့တရားကိုနာယူနိုင်အောင်ဒီအရှင်မြတ်ကိုနေရာသို့ပို့ဆောင်ပေးခဲ့တဲ့ဦးဇင်းတို့ရဲ့တက္ကကိုထိအောင်တဲ့တက္ကမချုံမထေတို့မိသားစုကိုအထူးလိုက်လဲကျေးဇူးအထူးဥပကာယတင်ရှိပါခြင်းအလိုတော်ဆွေတို့မျိုးတော်ရဲ့ကိုယ်စားပြောကြပါရစေနောက်ပြီးတော့ကျေးဇူးထင်လိုက်တဲ့ပုဂ္ဂိုလ်တွေကတော့အများကြီးပေါ့ဒီလိုခန္ဓာကြီးကိုဖြစ်ပေါ်လာအောင်ကာယအညာနာအားနဲ့နေမအညာမအားနဲ့ဓမ္မပူဇာသမင်ပွဲကြီးတိတောက်တဲ့ဖြစ်အောင်ကိုအညာအားထည့်ပြီးတော့စွမ်းနိုင်ဆုပ်ကူညီဆောင်ရွက်ပေးတဲ့ခုနှစ်သားခုနှစ်သမီးအားလုံးကိုလဲပဲအထူးကျေးဇူးတင်ရှိပါကြောင်းပြောကြလိုပါတယ်နောက်တော့ယာနာဒါနပြုတဲ့ပုဂ္ဂိုလ်တွေတခြားဝေယဝိဆဆောင်ရွက်တဲ့ပုဂ္ဂိုလ်တွေဒီကနေ့အာဟာရဒါနကိုတော့ဦးဇင်းရဲ့တကယ်ချင်းတက္ကတကယ်ချင်းမိုးဝင်လွင်တဲ့ဦးဇင်းရဲ့ညီမငယ်မအုံမဝင်းတို့မိသားစုကလှူဒန်းပါတယ်။နေ့ဖန်ချိန်ကြတော့ဦးဇင်းရဲ့ညီမငယ်မညိုပြနဲ့ညီမငယ်မပေါပုတ်တို့သူတို့ပညာရေးမိသားစုကနေပြီးတော့လှူဒန်းပါလိမ့်မယ်။နောက်ဆုံးညမှာတော့ဦးဇင်းတို့ရဲ့ညီကိုတွေဖြစ်တဲ့ဒီမြတ်ပါရမီပရဟိတလူငယ်ဖွဲ့နဲ့တခြားသောကုသိုလ်ရှင်များပူပေါင်းပြီးတော့လှူဒန်းပါလိမ့်မယ်ဒီဓမ္မသဘင်ဟာရှင်းပြောရရင်ဦးဇင်းတို့အာထကသေရ6မှာလုံးမဲ့ပွဲမဟုတ်ဘူးဘယ်တော့မှလုံးမဲ့ပွဲအဲ့ဒါဦးဇင်းရဲ့တကယ်တကာကကိုထေးအောင်ကပြောတော်ရှင်ဗျာတဲ့တပြီးတော့တဲ့နည်းနည်းလေးရှိပြီးပြောမယ်ဆိုလို့ရှိရင်တကာကိုထေးအောင်ကဒီကျွတ်တို့တနေ့သားကြီးတိုင်းဇာတိခွာမဟုတ်ဘူးဗျသူကမော်လမြိုင်ဇာတပင်ဇာတိသူ့အမျိုးသမီးကတော့ကျွတ်တို့ပတော်ရက်ွက်သူပေါ့ဗျာအဲ့ဒါနဲ့သူ့မျိုးသမီးကိုအကြောင်းပြုပြီးတော့သူဒေသလိုပဲသဘောထားပြီးတော့ဒီဒေသမှာဓမ္မနဲ့သူကျေးဇူးပြုခြင်းကုသိုလ်ပြုခြင်းအဲ့ဒီတွေ့ရှင်ဗျာနိုင်တဲ့များလေးကိုညီပေးပါတပြီးတော့လိုအပ်တဲ့ကိစ္စဝိစ္စကိုတပြီးတော့စွမ်းနိုင်ဆုံးကိုညီပေးပါမယ်အဲ့ဒါနဲ့ပြောကြဆိုကြတော့ပရိသတ်ကြီးဘတော်မှာကဦးဇင်းတို့မူလာတန်းကျောင်းဝင်းတွင်းမှာကြတော့ကျောင်းဝင်းကသိကျင်းသွားတော့ဆင်မပြေဘူးဦးဇင်းတို့ဒီရဒေသကဦးဇင်းတို့တွေဟောမယ်ပြောမယ်ဆိုလို့ရှိရင်တော့တမျိုးပေါ့ပြဒနာကတေတကုဆေတော်ဘုရားကြီးရဲ့ဒိဋ္ဌိကျဲတပည့်တွေထက်မှတပါးပါဝင်ဖြစ်တယ်ကိုတိခသာရကနဲဖန်ဟောမယ်သူကပါနေသေးတော့ဘတော်မှမဖြစ်ဘူးကိုတိအောင်သေချောင်းအထကကျောင်းဝင်းအကောင်းဆုံးပဲအဲ့ဒီထက်မှလုံးမယ်သေချာကညီကိုတွေဝိုင်းဝန်းပြီးတော့ကူညီပါလိမ့်မယ်ဘတော်ကလည်းပဲကူညီပါလိမ့်မယ်ဆိုတော့ခင်ဗျားစိတ်မပူနဲ့ခင်ဗျားကူညီမဲ့ခန့်ခံတာပဲကူညီကျိုးလည်းပဲရတဲ့လောက်လေးနှပ်ဖြူးမယ်ဆိုပြီးတော့လှုပ်လိုက်တော့ဒီကနေ့ဦးဇင်းတို့ဒီလိုနေထားလေးရောက်လာတာပေါ့အဲ့ဒါညီကိုတွေပြောတယ်လောလောလတ်လတ်ပို့ပါစိတ်နဲ့လုပ်ကြပါမှားယွင်းတဲ့ဟာလည်းကိစ္စမရှိဘူးဒုတိယနေ့မှာငါတို့စပြင်းမယ်ပွဲဥထွဲငါဟောတဲ့နေ့မှာဆိုတော့ယဉ်နှီးတဲ့ကိုယ့်ရဲ့ညီကိုတွေဆိုတော့ငါနဲ့ပြောတာပေါ့ဗျာငါဟောပြီးတဲ့နောက်ပိုင်းမှာအတန်ပလန်တွေထွက်လာပါလိမ့်မယ်ဘာအခက်ခဲလေးတွေရှိတဲ့ဥပမာကားအကျိုးပိုးတွေလိုအပ်တဲ့နက်ဖန်ဆိုလို့ရှိရင်ကားအကျိုးပိုးတွေထပ်တုပ်ဖို့လိုရင်အာမနာပါနဲ့ဆင်ရပုဂ္ဂိုလ်တွေကိုပြောပါဦးဇင်းတို့စင်းရည်လိုတဲ့လောက်ဆောင်ရွက်ပေးပါမယ်ဒီကညီကိုတွေကလည်းပဲဆင်သေးပါဘူးနက်ဖန်တပည့်ကမှဟောမယ်အရှင်မြတ်ကရှင်းပြောရင်ဘုန်းဘုန်းတို့ရုပ်သားစာဝန်ခံရမယ်ဆိုလို့ရှိရင်ဒီလိုတကားတွေများသွားပြီးတော့ဆောင်ရွက်မလာဘူးဆိုလို့ရှိရင်ဦးဇင်းတို့အနေနဲ့သွားပြီးတော့ချင်းခိုက်ဒါအခက်အခဲတွေများရှိပါတခြားပုဂ္ဂိုလ်တွေတော့မပြောတတ်ဘူးဦးဇင်းတို့အနေနဲ့တော့အခက်အခဲရှိရုံမှန်အဲ့ဒါရှိတဲ့ဟာကိုလွယ်အောင်ဆိုပြီးတော့တကားကိုထိတ်အောင်က မိသားစုတို့ကဝိုင်းဝန်းပြီးတော့ဒီလိုဆောင်ရွက်ပေးတဲ့အတွက်
ခထက်ကပြောရမယ်ဆိုလို့ရှိရင်တော့ကျေးဇူးတော်ထခထက်ကတင်နေရမှာပဲကဲဟုတ်ပြီဗျာဒီကနေ့ရတဲ့အချိန်လေးမှာပရိသတ်ကြီးခုနကတရားကောင်းစဉ်ကပါတယ်တော့မိုက်ကျွေးမိုက်ပြေဘယ်သူကိုကြောင်းပြပြီးတော့ဟောတယ်လဲဆိုလို့ရှိရင်ပရိသတ်ကြီးဘယ်သူကိုဟောကြောင်းပြတယ်ဧကသာဝကဖြစ်တော်မူသောလက်ဝဲတော်ယံရှင်မမောက္ကလံကိုကြောင်းပြပြီးတော့ဟောတယ်ရှင်မမောက္ကလံပြိဋိဘံစန္ဒာတိပရိသတ်ကြီးဖယားထက်စောသလားနောက်ကြသလားဆိုတော့ဖယားထက်စောတယ်ဘလောက်လောက်စောတယ်လို့ခင်ဗျားတို့ထင်တယ်လေအမရပူရဆရာတော်ဘုရားကြီးရဲ့နောက်ဆုံးဆက်လာမြန်ဗုဒ္ဓဒေသနာတော်ပါဠိစာပေသွားလာစာပေရှုတတ်ကကြီးမှဆိုလို့ရှိရင်တစ်နှစ်နေပါလောက်တော့စောတယ်နံပါတ်1လဲရယံဧကသာဝကဖြစ်တော်မူသောရှင်သာရိပုတ္တရာပြိဋိဘံပြုတယ်အရှင်မြတ်ပြုပြီးတော့2ပတ်လောက်ပဲကြာပြီးတဲ့နောက်ပိုင်းမှာထင်တာပါပဲရှင်မမောက္ကလံဆက်ပြီးတော့ပြုတယ်ပြုတဲ့အချိန်မှာရှင်မမောက္ကလံရှင်သာရိပုတ္တရာတို့မြတ်ဗုဒ္ဓတို့သည်ပရိသတ်ရေတက်တော်ကသူကမတိမ်မရေးရေတက်တော်80ပတ်ဝန်းကျင်ဆိုတော့အဖို့ကြီးရက်ွက်ထဲမှာအမြင်နဲ့ကြည်လိုက်ဟုတ်တယ်နော်ကဲဟုတ်ပြီဘုရားရှင်ကိုရောင်မြတ်ကြီးသာသနာတော်ကြီးပွေထုံးပေါ်ပေါက်လာတဲ့အချိန်မှာပရိသတ်ရေဗုဒ္ဓသာသနာတော်မတိုင်မီကလေးကိုကအိန္ဒိယမှာရှိနေတဲ့ဒိဋ္ဌိသာသနာဘာသာသာမလို့ဒိဋ္ဌိဦးဇင်းတို့အရာစကားနဲ့ပြောမယ်ဆိုလို့ရှိရင်မိစ္ဆာဝါဒီတွေအာကောင်းနေတဲ့ဒိဋ္ဌိအဲ့ဒီသူတို့ရဲ့သာသနာကပရိသတ်ကြီးသူတို့မှလည်းအုံနဲ့ကျင်းတဲ့တကယ်ပရိသတ်ကြီးပရိသတ်တွေတော်တော်များတဲ့အုပ်စုတွေနော်အဲ့ဒါဘုရားရှင်ကိုရမကြီးပွေထုံးပေါ်ပေါက်လာတော့ပရိသတ်ကြီးဗုဒ္ဓရဲ့အာညာဓမ္မရဲ့အာသံဃာရဲ့အားတွေနဲ့သာသနာတော်ကြီးရှမ်းရှမ်းတောက်ကြီးပွားလာတဲ့အချိန်မှာသူတို့ရဲ့သာသနာဒိဋ္ဌိသာသနာကတဖြည်းဖြည်းမှိမ့်လာအဲ့ဒီလိုဖြစ်လာတဲ့အချိန်မှာဒိဋ္ဌိတွေကစီဝေးတစ်ခုထိုင်တယ် conference တစ်ခုခေါ်လိုက်တယ်ကဲငါတို့ရဲ့သာသနာတော်ဒီလိုဖြစ်နေပြီဒီလိုဖြစ်နေရတဲ့အကြောင်းရင်းဘာကြောင့်လို့ကိုလူတို့ထင်တာတော့အဲ့ဒါမှတယောက်တစ်ပေါက်ဒိဋ္ဌိတွေပြိဿကြီးဆွေးနွေးကြတာပေါ့ဆွေးနွေးတော့တယောက်သောတူသောဒိဋ္ဌိကပြိဿကြီးစီဝေးမှာပြောတယ်တပည့်တော်ရဲ့အမြင်ကျုပ်ရဲ့အမြင်ကဒီလိုပါဗုဒ္ဓမြတ်စွာဂေါတမဗုဒ္ဓရဲ့သာသနာတော်ကြီးတိုးတက်ကြီးပွားနေရတဲ့အကြောင်းရင်းတွေများစွာထက်မှတစ်ခုသောအကြောင်းရင်းကဂေါတမဗုဒ္ဓရဲ့တတိသာဝကဖြစ်တဲ့ရှင်မမောက္ကလံကြောင့်တရားခံဘသူတို့ပရိသတ်ရှင်မမောက္ကလံကြောင့်ဒိဋ္ဌိတွေလက်ညှိုးထိုးပြီနော်ရှင်မမောက္ကလံကပရိသတ်ရဲ့ဆင်ပြေတဲ့ချိန်သူကနတ်ပြည်ကိုသွားတယ်နတ်ပြည်ကိုသွားပြီးတော့နတ်သားနတ်သမီးတွေနဲ့သွားပြီးတော့တွေးဆုံပြီးတော့သူကအင်တာဗျူးတယ်ကဲနတ်သားနတ်သမီးတို့ဒီလိုဒီဒေသဒီလိုနေရာကိုရောက်တာဘာဖြစ်လို့တော့ရှင်ဘုရားတပည့်တော်တို့လူပြည်လူဘဝမှာရှိနေစဉ်ကာလတုန်းကဒါနသီလဘာဝနာဆိုတဲ့ကုသိုလ်တွေကိုပြုလုပ်ခဲ့ပါတယ်ဗျာအဲ့ဒီဒါနသီလဘာဝနာဆိုတဲ့ကုသိုလ်တွေရဲ့အကြောင်းတရားကြောင့်ဘုရားတပည့်တော်မတို့ဒီလိုရဒေသသို့ရောက်လာရကြောင်းပါဗျာပရိသတ်ရဲ့နတ်သားနတ်သမီးတွေမလျှောက်ဘူးလားအဲ့ဒီလိုလျှောက်ထားချက်တွေကိုလူပြည်ကိုပြန်ရောက်လာတဲ့အချိန်ဒီလိုတရားပွဲတွေမှာရှင်မမောက္ကလံကပြန်ပြီးတော့ share လုပ်တယ်မျှဝေတယ်ပြန်ဟောတယ်နတ်ပြည်ကိုရောက်တာပရိသတ်ရဲ့ကုသိုလ်ရောက်လာအကုသိုလ်ရောက်လာကုသိုလ်ကြောင့်အဲ့ဒါကြောင့်ပရိသတ်ရဲ့ရှင်မမောက္ကလံကိုအကြောင်းပြုပြီးတော့ဗုဒ္ဓကိုကြောက်ပြီးတော့တခြားသာဝကတွေကိုကြောက်ပြီးတော့ဒီနေရာမှာထားလိုက်ရှင်မမောက္ကလံရဲ့ဟောကြားချက်တွေးကြုံတွေကိုခြေခံပြီးတော့တက္ကမတွေကုသိုလ်ကောင်းမှုပြုတော့မြတ်ဗုဒ္ဓရဲ့သာသနာတော်ကြီးပရိသတ်ရဲ့စီကားတဲ့စီကားဖော့ဖြိုးတဲ့ဖော့ဖြိုးပြီးတော့ဖြစ်လာတာပေါ့အဲ့ဒါကြောင့်ဒိဋ္ဌိတွေက
ဒီလိုကြီးပွားနေတဲ့အကြောင်းကြီးတရားခံကိုရှာလိုက်တော့ဘယ်သူကိုသွားတွေးတော့ရှင်မမောက္ကလန်ကိုသွားလက်ညှိုးထိုးတယ်မှားသလားဆိုတော့ပရိသတ်ကြီးမှားရလားမမှားဘူးနော်တိတ်ထီတွေရဲ့အမြင်သူတို့ရဲ့ vision idea မမှားဘူးရှင်မမောက္ကလန်ဒီနတ်ပြည်ကိုတဲပြီးတော့အဲ့ဒီလိုသွားအတွေးကြိုတွေကိုယူပြီးတော့ဟောသလိုဟောဆင်ပြေတဲ့ချိန်ငရဲပြည်ကိုသွားပြန်ပြီငရဲပြည်ကိုရောက်ရောငရဲသားတွေနဲ့ငရဲထိတ်တွေနဲ့တွေးတဲ့ချိန်မှာဒီလိုဒီရဒီသားမှာဒီလိုဒုက္ခဝေဒနာတွေကိုဘာဖြစ်လို့ခံစားနေရတာတော့သိပင်သိညာတော်လည်းပဲပြိဿကြီးမေးရတာကိုသွားမေးတော်ရှင်ဗျာတပည့်တော်တို့လူပြည်လူလောကမှာနေတဲ့ချိန်မှာဒီလိုအကုသိုလ်တွေကိုလုပ်ခဲ့ပါတယ်ဗျာအဲ့ဒီအကုသိုလ်တွေရဲ့အကျိုးတရားကြောင့်အကြောင်းမကောင်းတဲ့အတွက်တပည့်တော်တို့ဒီလိုအရဒေသကိုလာပြီးတော့ဒီလိုဒုက္ခဝေဒနာတွေခံစားနေရကြောင်းပါမရှာဘူးလားပြိဿအဲ့ဒီအချက်လက်တွေကိုလူပြည်ကိုရောက်တော့တခါပြန်ပြီးတော့ရှင်မမောက္ကလန်ကရှယ်ရလို့ပြန်ပြီအဲ့ဒါနဲ့သူတော်စင်တွေသည်ခုနှစ်သားခုနှစ်သမီးတို့သည်မကောင်းတာတွေကိုရှောင်ပြီးတော့ကောင်းမှုကုသိုလ်တွေကိုဒရဇတ်အားထုတ်တော့ပြိဿရေဗုဒ္ဓရဲ့သာသနာတော်ကြီးမစီပင်ဘူးလားအဲ့ဒီလိုပြောလိုက်တော့ပြိဿရေတခြားတိတ်ထီတွေကလဲခံတယ်ကဲဟုတ်ပြီဒါဆိုလို့ရှိရင်ဒီပြဿနာကိုဘယ်လိုရှင်းမလို့ How do we solve for this problem ဒီပြဿနာကိုဘယ်လိုရှင်းမလွယ်ပါတယ်ဗျာရှင်မမောက္ကလန်ကိုကပ်ပိလိုက်ရင်ပြီးတာပါပဲကပ်ပိတယ်ဆိုတာဘာလို့တာတော့ပြိဿကြီးသတ်တယ်ရှင်မမောက္ကလန်ကိုသားလိုက်ရင်ပြီးတာပဲဘယ်သူကသားမှာတော့ရှိပါတယ်ဒါရှိရင်ဖြစ်တယ်ဘာလို့ပြိဿပိုက်ဆံရှိရင်ဖြစ်တယ်ပိုက်ဆံနဲ့ခိုင်းလို့ရတယ်ကဲပိုက်ဆံမလို့ရှာမှာတော့ဒိဋ္ဌိတွေစီအီဝေးပြီးတော့ပြိဿကြီးသူ့မှာလည်းသူ့တကားတွေရှိတာကိုတက္ကရာတွေကိုစီယုံလိုက်တော့ပြိဿရေဒုက္ခေဒုက္ခကအာသဗျ1000ရတယ်အာသဗျဘယ်နဲ့1000လို့1000သားတို့သမီးတို့အာသဗျဘယ်လောက်ရတော့ဟဲ့1000ဟုတ်တယ်နော်အဲ့ဒီ1000ရတော့တောဝခံအရာရှိဒိဋ္ဌိကနေပြီးတော့ခုနအလုပ်ကိုလုံးနေတဲ့ပုဂ္ဂိုလ်တွေခေါင်းဆောင်စီချင်းကတ်တယ်ကိုလို့ဒီလိုလုံးချင်းတယ်လုံးပေးနိုင်ပါမလားဟာဆရာပိုက်ဆံရှင်းရင်ရတာဗောပိုက်ဆံပေးရင်ရတာဗောကဲပေးပြီကွာကဲပေးလိုက်တော့ပြိဿရေရှင်မမောက္ကလန်ကဘယ်နေရာမှာတင်းသုံးနေတာတော့ဆိုလို့ရှိရင်ရာဇဂိုပြည်မှာရှိတဲ့ဂေဇဂုတောင်းရဲ့အပေါ်မှာလှိုင်ကူကြီးတစ်ခုရှိပါတယ်ဆိုပါစို့အဲ့ဒီကြောက်လှိုင်ကူကြီးထဲမှာနေပါတယ်ကာလသာလာလှိုင်ကူတဲ့စာထဲမှာတော့ကြောက်ချလို့ပါတယ်ပြိဿရေကြောက်ရှာပေါ်မှာထိုင်နေနေအဝိုင်းခံရတော့မဖြစ်တော့ဘူးလှိုင်ကူထဲမှာဟုတ်တယ်နော်ဂေဇဂိုတောင်ပေါ်မှာရှိတဲ့လှိုင်ကူထဲမှာတင်းသုံးတယ်အဲ့ဒီခိုးသား900ပြိဿရေအချင်းချက်လုံးပြီးတော့ပရမကြည်သွားပြီးတော့ဝိုင်းတော့ရှင်မမောက္ကလန်ကဒိဗ္ဗစက္ခုဒိဗ္ဗသောတာအဘိညာဉ်နဲ့သိတယ်အဲ့ဒါနဲ့ပြိဿရေတကိုးနဲ့ရှောင်ထွက်သွားတယ်လာအလေရောက်ကြတော့တခါပြန်ပြီးတော့သွားဝိုင်းတယ်ပြိဿကြီးပါရမချိန်နီးတူပဲရှောင်ထွက်သွားတယ်အဲ့ဒီလာရဲ့နောက်ဆုံးအချိန်မှာသွားဝိုင်းတော့ရှင်မမောက္ကလန်ကညံတော်နဲ့ပြန်ပြီးတော့ဝေဖန်သုံးသပ်လိုက်တော့ဩငါရှောင်လို့မလွတ်တော့ပါလားငါနှုတ်စဉ်ခါကငါအဖေနဲ့ငါအမေပေါ်မှာပြင်မာထားတဲ့အကုသိုလ်ကံငါဘောမှာအမတမကျေစုကြည်ပါတယ်ဆိုတဲ့နန္ဒကံဝင်ကျေစုရှင်အဖေမိတ်တွေပေါ်မှာပြင်မာထားတဲ့ငါသည်အဖေမိတ်တွေပေါ်မှာမိုက်ကန်ရိုးနှမ်းနဲ့ပြင်မာထားတဲ့အကုသိုလ်ကံတွေအကျိုးပေးဖို့ရအတွက်အချိန်ရောက်ပါပကောလားငါဘလို့နေနဲ့မှရှောင်လို့မရတော့ပါလားဆိုပြီးတော့ပြိဿရဲ့သိညာနဲ့သိလိုက်တဲ့အတွက်ဒီချိန်မရှောင်တော့ပေပြိဿရဲ့ရှောင်လို့ရသေးရဲ့လားဟောကျွေးကြောက်เสียမကောင်းလားပြိဿခင်များတို့ကြိုးတိုးလို့သမင်ညောင်ညပုရုဇဉ်ကိုမပြောနဲ့ဟုတ်တယ်နော်
မြတ်ဗုဒ္ဓရဲ့လက်ဝဲတော်ယန်းရှင်မောကလန်တိပဲလည်းရင်မလိမ်မို့မလိမ်မာနဲ့နုဇင်ခါကအဖေမေတွေကိုပြမထားတဲ့အကုသိုလ်ဝေါ်ကြွေးနောက်ဆုံးမှာအဲ့ဒီဝေါ်ကြွေးကိုပိတ်ဆက်ရင်းနဲ့ပိတ်ဆက်ပြီးမှပြိဋိဘံပြုရတယ်ကြောက်เสียမကောင်းဘူးလားပြိဿကြောက်เสียဝေါ်မှာအမြဲငရဲမှာအပါဝေါ်မှာမြဲတယ်လေပြိဿကြီးသိကြောက်เสียကောင်းငါဘလို့ပဲရှောင်လို့မလို့တော့ပါလားဆိုပြီးတော့ပရိသတ်ကြီးမရှောင်တော့ခိုးသား900ရိုက်လိုက်တာပရိသတ်ကြီးဗုဒ္ဓစာပေထက္ကထ commentary မှာပါတယ်အသားအယိုးတွေဆန်စည်းလေးလောက်ဖြစ်သွားတယ်လေပရိသတ်ကြီးတကယ်စိတ်မှွဖြစ်သွားအဲ့ဒါသေးပြီဆိုပြီးတော့တခု900ကကြောက်ဖြာပေါ်မှာအဲ့ဒီနေရာမှာပြထားခဲ့ပြီးတော့ပြန်သွားတယ်ဆိုပါစို့အမှန်တကယ်ကြတော့ပရိသတ်ရေရှင်မောက္ကလန်ကတကုအဘိညာဉ်ရတတ်တဲ့ပုဂ္ဂိုလ်ဆိုတော့ပြိဋိဘံမပြုသေးဘူးပရိသတ်နောက်တစ်ချက်ကအရိယာသဝကပုဂ္ဂိုလ်တွေရဲ့ဓမ္မတာသည်မြတ်ဗုဒ္ဓစီမှာသွားပြီးတော့မလျှောက်ထားဘဲနဲ့ပြိဋိဘံပြန်ယူထုံးစံမရှိဘူးလေပရိသတ်ရေ This is the nature of Ariya ပေါ့ This is the nature This is the nature of the Dhamma ရဲ့တဘာဝဟုတ်ရဲ့လားပြိဿဓမ္မရဲ့တဘာဝတချို့ကံရဲ့ကျိုးဝေးတွေဥစဉ်တို့လိုက်လို့မမိဘူးနော်အဲ့ဒါကြောင့်ပညာရှင်တွေကပြောထားတယ် There are so many things beyond the science သိပ္ပံကလက်နှမ်းမမိတဲ့ဟာတွေအများကြီးရှိတယ် There are so many things beyond the science ဟုတ်ရဲ့လားပြိဿလူကြီးတွေပါတယ်ဆိုတော့နားကလော်မဲဟာတွေကတော့ရှောင်မှဖြစ်တော့ကျုပ်ကလည်းဒီကြောက်ရဲ့မွေးချံပေါင်းဆိုတော့ဒီရောက်ရင်ဇာတိရပြတယ်ဒီအမေးစီမှာ1989လောက်ကနေ84ထိနေလာတဲ့အမေးစီမှာအမေးရဲ့သားဒီအမေးရဲ့အရေးထက်ကိုရောက်ရင်အမေးရဲ့လေတံတွေနဲ့ထွဲလာတယ်သိခံတော့ဘုံဟုတ်ပြီပရိသတ်ကြီးအဲ့ဒါနဲ့ငါပြိဋိဘံပြုလို့မသိတော့သေးဘူးဆိုပြီးတော့ပရိသတ်ရေဇံဘိညာဉ်နဲ့ခန္ဓာကိုယ်ကိုပြန်ပြီးတော့စောင့်တည်ထားပြီးတော့ဘုရားရှင်ကိုရောမြတ်ကြီးသတင်းသုံးတော်မူတဲ့ကျောင်းတော်စီကိုသွားတယ်ဘုရားကြီးတော်မြတ်စွာဘုရားတပည့်တော်ပြိဋိဘံပြုဖို့ရအချိန်တန်ပါပြီဘုရားခြေသားဘယ်နှမှာပြုမှာတော့ခေစကုတောင်ပေါ်မှာရှိတဲ့ကာလသာနာကြောက်ဖြာပေါ်မှာပြိဋိဘံပြုပါမယ်ဘုရားပြိဋိဘံမပြုမီဟောဒီကသားတော်ခြေသားကြီးရဲ့ညီတော်တွေကိုငါရဲ့ကိုယ်စားတရားတော်တွေကိုဟောကြားခဲ့ပါဦးအဲ့ဒါနဲ့ပြိဿဘုရားရှင်ကိုရမကြီးစီမှာရှိနေတဲ့ယဟန်တော်ရှင်သူများတွေကိုတရားတွေဟောပြီးတော့ရှင်ဘုရားတပည့်တော်ပြိဋိဘံပြုခွင့်ပြုပါအဲ့လိုရှောက်ထားပြီးတော့ပြန်သွားတော့ဟိုရောက်တော့ပြိဋိဘံပြုတယ်တဲ့ရှင်မောက္ကလံပြိဋိဘံပြုရတဲ့အကြောင်းဒီပရိသတ်ရေဘယ်သူရဲ့လဲချက်ခိုးသား900ရဲ့လဲချက်ဟုတ်ရဲ့လားပရိသတ်ခင်ဗျားတို့ကျိုးတို့အရာစကားနဲ့ပြောရရင်ဧကသာဝကရှင်မောက္ကလံသည်သေခြင်းအစိုးနဲ့ပြိဋိဘံပြုရပါတယ်တဏှာဆရာမကောင်းဘူးလားဒါပေမဲ့ပရိသတ်ရေဘယ်သူမပြုမိမှုဘယ်သူလှုပ်ထတာတော့ရှင်မောက္ကလံကိုယ်တိုင်လောက်ထားတဲ့ဇာလံပါဟုတ်ရဲ့လားပရိသတ်အဲ့ဒီပြိဋိဘံဆန်တဲ့အကြောင်းနောက်တည်းကြတော့ပရိသတ်ရေသည်ယဟန်တော်တွေရဲ့ပရိသတ်တွေကိုစိတ်ဝင်သွားပြီးတော့ဟိုနာဒီနာမှာဖြစ်စုယုံပြီးတော့ရှင်မောက္ကလံပြိဋိဘံဆန်တဲ့အကြောင်းတွေကိုပြောကြတယ်တခုသောဓမ္မသဘင်မှာသံဃာတော်ရှင်သူမြတ်တွေသာဝကတွေကရှင်မောက္ကလံမကောင်းတဲ့အကြောင်းတရားနဲ့ပြိဋိဘံဆံရတဲ့အကြောင်းကိုပြောနေတဲ့အချိန်ဘုရားရှင်ကိုရောမြတ်ကြီးကြွားလာတဲ့အချိန်မှာခြေသားတို့ငါဘုရားရှင်ကိုရောမြတ်ကြီးကြွားလာတဲ့အချိန်မှာဘယ်လိုစကားတွေကိုပြောနေကြတာတုံးလို့မိတ်တော်မူတဲ့အချိန်မှာဘုန်းတော်ကြီးတော်မြတ်စွာဘုရားမှန်လားပါတပည့်တော်တို့သည်မနေ့တနေ့ကပြိဋိဘံပြုသွားတဲ့ရှင်မောက္ကလံရဲ့အကြောင်းကိုပြောနေကြပါတယ်ဘုရားဝမ်းနဲ့စရာကောင်းပါတယ်ဗျာရှင်မောက္ကလံသည်အဲ့ဒီလိုပြိဋိဘံပြုသွားရပါတယ်ဗျာ
ခြေသားတို့ပစ္စုပန်ရှုတော့တဲ့ကကြည်လိုက်ရင်တော့စိတ်မကောင်းစေရပေါ့ကွယ်ဒါပေမဲ့ရှင်ငါရဲ့သားတော်ရှင်မမောက္ကလံပြိဋိဘံပြုရတာသည်သူ့အကြောင်းကြောင့်သူ့အကျိုးတရားတွေဖြစ်ပေါ်လာတာပါကွာဟုတ်ရဲ့လားပြိဿယုတ်တရဲ့ရှုတော့ကပစ္စုပန်လောက်ဝယ်လက်လန်းမိတဲ့ပုဂ္ဂိုလ်တွေကြတော့ပြိဿရဲ့သုတ်တတတ်ပေါ့သဗ္ဗညုတမြန်ဗုဒ္ဓတော်ပရိသတ်ကြီးအကုန်လုံးကိုသိနေတော့ဩဒါသည်သူလှုပ်လာတဲ့မိုက်ကျွေးရဲ့မိုက်ပြေအဲ့ဒီလိုယဟန်သံဃာတော်ကိုရှင်းပြပြီးတော့ဘုရားရှင်ကိုရောမြတ်ကြီးကဘယ်လိုမိတ်တော်မူရတော့ဆိုလို့ရှိရင်ယောဒန္တေနအာဒန္တေတုအပတုဋ္ဌေတုဒုဒတိဒသနာမေညတရဌာနံခိပမေဝနိဂဇတိယောဒန္တေနအာဒန္တေတုအပတုဋ္ဌေတုဒုဒတိဒသနာမေညတရဌာနံခိပမေဝနိဂဇတိခြေသခြေသမိတို့မပြေမသေးမပြေမထိုက်တဲ့ပုဂ္ဂိုလ်တွေပေါ်မှာပြေမမိခဲ့သည်ရှိသောအခုငါဘုရားရှင်ကိုရောမြတ်ကြီးဟောမဲ့မကောင်းတဲ့အကျိုးတရား10ပါးတွေထဲမှာတပါးပါတော့ဧကံမုတ်ချခံစားရမှာပဲမပြည့်မသေးမပြည့်မထိုက်တဲ့ပုဂ္ဂိုလ်တွေမှာပြိဿကြီးခင်ဗျားတို့ကြုတ်တွေ့တွေကြာပူပြီးသားပါခင်မောကြီးဘယ်နဲ့ပါခင်မောကြီးဘယ်နဲ့ပါပါဠိတော်မှာတော့ပြိဿကြီးတိုက်ရိုက်ရတော့မပါဘူးရှေးသူတော်ကောင်းကြီးတွေဆင်ပြေသူတို့ယူထားတာသဗ္ဗညုဗုဒ္ဓပိစိကဗုဒ္ဓဧကသဝကယဟန္တာနောက်ပြီးတော့ဘာတို့အမိအဖဆရာသမားနောက်ပြီးတော့မိမိအပေါ်မှာကျေစုပြုခဲ့ဗုဒ္ဓပုဂ္ဂိုလ်နောက်ပြီးတော့မိမိတရားထုတရားများရအောင်ဟောပြပေးတဲ့ဓမ္မဂတိကကမ္မဌာနစရိယာဘယ်နှယောက်ရှိတော့10ယောက်ရှိတယ်ဒီထက်ပိုပြီးတော့များချင်လည်းများမယ်10ယောက်ထဲတော့အောက်မကြဘူးပြိဿကြီးဟုတ်တယ်နော်အဲ့ဒီတော့ခင်ဗျားတို့ရစကားနဲ့ခင်ဗျားတို့နားလဲအောင်တက်တက်ကြီးပြောရမယ်ဆိုလို့ရှိရင်အဲ့ဒီခင်မောကြီး10ပါးပေါ်မှာပြင်းမခဲ့သည်ရှိသောတဲ့ဒံ10ပါးထဲမှာတပါးပါကြိုးပေးမယ်ခိပမေဝနိဂစ္စတိလေပြိဿကြီးပါဠိတော်မှာခိပမေဝနိဂစ္စတိမြန်မြန်ဆန်းဆန်းကိုကြိုးပေးမယ်လေပြိဿကြီးဟုတ်တယ်နော်ဘာတရားတွေတို့ဆိုလို့ရှိရင်ဝေဒနာဖရုဒံဇာနေသရိရသဇာဗေဒနာဂရုကံဝါပိအာဘာဒံစိတ်တခေပင်စပါပုနေဝေဒနာဖရုဒံတဲ့ဖရုသာဆိုတာကကြံထမ်းတာပြိဿကြီးဝေဒနာဆိုတာကတော့ဝေဒနာပေါ့ကြံထမ်းတဲ့ဝေဒနာတွေဆွဲကမ်းမယ်ကြာရောက်မယ်အဖေကဲပါအမေကဲပါညီကောင်မောင်နှမတွေကဲပါခင်ဗျာဝေဒနာတွေပြင်းထန်လိုက်တာပြိဿကြီးတွေးဖူးသလားတွေးဖူးမှာပါအဲ့ဒီလိုအင်မတိအင်မတန်မှခံရခက်တဲ့ဝေဒနာမျိုးနဲ့ဧကံမုတ်ချတွေးပါလိမ့်မယ်ဘုရားရဲ့တရားရဲ့သံဃာရဲ့ဆိုတဲ့ယနာသုဘနဲ့မိဘဆရာသမမိမိတို့ထက်သက်သိမ့်ကကိုအားဖြင့်ကြည်တဲ့ပုဂ္ဂိုလ်တွေပေါ်မှာတနည်းအားဖြင့်မိမိတို့အပေါ်မှာကျေးဇူးရှိခဲ့ဖို့တဲ့ပုဂ္ဂိုလ်တွေပေါ်မှာကာယကံအဖြစ်ဖြစ်စေဝစီကံအဖြစ်ဖြစ်စေမနောကံအဖြစ်ဖြစ်စေပြင်မာထားမဲ့ဆိုလို့ရှိရင်တခုသောအချိန်မှာအကျိုးပေးတော်မဲ့အခွင့်အခါရောက်လာတဲ့အချိန်မှာပြိဿရဲ့ဝေဒနာဖရုဒံအင်မတန်မှခါဆပါတဲ့ဆိုတဲ့ဝေဒနာတွေခံစားရမယ်ရောက်เสียမကောင်းဘူးလားကဲလင်္ကာလေးဆိုမယ်ကြံထမ်းဝေဒနာတွေးကြုံကမှန်စွာတွေးရမယ်ကြံထမ်းဝေဒနာတွေးကြုံကမှန်စွာခံစားရပါမယ်
Jantan Vedana Kanzaga Manzwa Tuirome Digagado Brida Yibaro Imeti Imetama Kanyaka de Vedana Dui Kanzaya Lime Kimoji Sebago Babi Pima Mi Jose Magamula Mai Chui Mai Pi Nabate Hoyla Brida Namane Zane Eddie Kimoji Batania Pima Pima, the Mapima Tide Pogori Poma, Pima Kadi Shido, go by Osa de Preda ye Piesime. Ye be me be Kudu be Sahide, be boundary Jauba Pimeno, go by Osa de Piesime Beduap Yoro. Said by the Buddha, not by me. Hoela Suebi, Beduap Yoro. Buddha got Yore, Popom Yoda Mobu. Hoela, said by the Buddha, not by me. More than 500 years ago, the Buddha said, what do you know? To English Jama, Changtani, the Sudan, and the Buddha Yang also Piopa did it. Go by Osa, Piesime. A job you job, pray that ye, Piesini, Matuya. Kemoji Sebago, Bima Talu, Ega Mocha, Pieside, Lumapioda, though Lebe, Brida ye, Buddha ye, Didanado, Shudaga, Gilai, Sinzapo, Makongi Gula, Sinzapo Gongino. Ke Lingalin Some, go by Osa, Piesida. Manzwa Twile me Go by Osa Piesida Manzwa Twile me Go by Osa Piesida Manzwa Twile me My tree my pie Nabatne My tree my pie Nabatne Vedana Prudhan Sane Thari Radha Sa Vedana Thari Radha Sa Vedana Kanda Ko Inga Sipain Dui Piesi Me Le Nyasika Me Napin Dwame Chadao Ju Me Le Ju Me Brida Yes Ka Acide Mos Toka Acide Jose Bakamula Edi Lu Myo Ne Brida Yi Dokita Bawago Yagdwame Lingale Some Gole Inga Piesida Manzwa Pshile Me Gole Inga Piesida Manzwa Pshile Me Gole Inga Piesida Manzwa Pshile Me Miesikan me napin me Chedao Jula Ju Ako no Bobia Ako Wepan to that video. Peda ye Kong had the Kuma Mabao. Jose Magamula might dream might be Nabato Shimila. So if you do understand what I mean, okay? Might dream might be Nabato. Vedana Prudhan Sane Thari Radha Sa Vedana Garukan Wabi Abadan Sete Kebem Sa Babune Garukan Wabi Abadan Abada Suraga Ana Yoga Garuka Suraga Leader Dintande Yoga Nuna Yoga like a leprosy Lowa Adikima and Babakuzalu Yada Wabia Preda ye sewa pinyane sewa shudaga below ma sekulu mahide hamyo. The chokam sari final situation go yodwa and also sego yodwa the preda ye kulu yadela. Whether 6 months say it is very definitely sure he is going to die. She or he is going to die. 140% definitely sure. Mayado. Kapsa yoga. Myuda male myuda kapsa yoga. New the Mima and New the Yoga Mishula.
แต่เอเกมสาโยกาดูยินตาเกมสาดูบาญาแต่ชุดเกมสาด้วยก็เส้นปริดายิทิ้งท่าลูไม่ทิ้งลูยาดีแต่ชุดเกมสาด้วย now so stay final stay ก็ย้อนในยิมไม่ยากหรอกบูชินพยาเฮ้เบลูพวกกูชาวลาเวจาบีมาสิมาอเมียโซชาวลาเวปริดายิเจ้าเสพก้าวมุล่ะเอ็ดีลูกูลูไม่ยากเดนายโยกามิวพิตาเดเลงกาลิโซเมจีมาโยกาสวยกัดดามันสวาพิเลเมจีมาโยกาสวยกัดดามันสวาพิเลเมจีมาโยกาสวยกัดดามันสวาพิเลเมไม่จุยไม่ปีnumber 4 number 3ปริดายิเจ้าเสพก้าวมุล่ะโยกาพยาดีဗျာတိတ်ပြီးတော့ကြောက်စရာကောင်းဘုဘိုးတို့ရဲ့နောက်တော်ကြီးတစ်ပါးပြီးခဲ့တဲ့ရာသီကတော့သူကဘုံဘုံတို့ကျောင်းသားဟောင်းတွေတက္ကသီလဟိတဒရအဖွဲမှာဥက္ကဋ္ဌဆရာတော်သူ့ရဲ့မိသားစုဆရာဝန် family doctor နဲ့တွားပြီးတော့ပြနေတယ်ပုံမှန်ပြတယ်စီချိုသွေးထိုးလောက်ကယောဂပေါ်တယ်ပြိတ္တအခုဗုဒ္ဓဂါယကိုသွားခါနီးသွားပြီးတော့ဆေးဆဲလိုက်တော့နှလုံးယောဂနှလုံးအခြေအနေမကောင်းတော့ဘူးဆေးခန်းကိုသွားပြောလိုက်တော့ဒီကနေ့ပဲဆေးရုပ်တင်ဆိုပြီးတော့ပြိတ္တရေအာရှတော်ဝင်ကိုတင်လိုက်ရတယ်ပြိတ္တအာရှတော်ဝင်က ECG တွေဘာညာကွေးကွားတွေထွဲလာတော့အခြေကဘာတော့ operation လုပ်မှရမယ်ခွဲကြီးပရိသတ်ကြီး operation ကြီး145သိန်းဘယ်နဲ့သိန်း operation fee ပဲရှိသေးတယ်နော်ခွဲခါပဲရှိသေးတယ်နော်ဘယ်နဲ့သိန်း145သိန်းတခြားဟာတွေမပါသေးဘူးကြောက်စရာမကောင်းဘူးလားပရိသတ်ကြီးအဲ့ဒီတချို့နှလုံးသွေးကြောတွေကျင်းတာမဟုတ်တော့ပိတ်တော့ပိတ်သွားပြီလေပရိသတ်ကြီးကြောက်စရာကြီးနောက်တော့ကြီးကမ္မထာနစရိယပါသိပြီးတော့ကြည်ညိုလေးစားဖို့ကောင်းတဲ့နောက်တော့ကြီးအရှင်မြတ်ကြီးမစ္စည်းမကိုကြီးတို့နဲ့တဲ့အုပ်စုတဲ့တငယ်ချင်းတွေတက္ကသိုလ်ပေါ်မှာအင်မတန်မှကျေးဇူးများတဲ့နောက်တော့ကြီး145သိန်းတွားတွေးတယ်စကားပြောနိုင်သေးတယ်အင်္ဂလန်ကဆရာဝန် professor ဖွဲ့နဲ့နံပါတ်1ချိတ်တယ်ဒီကပြည်တွင်းရဆရာဝန်လေဒါပေမဲ့အကြောင်းမျိုးကြောင့်အဲ့ဒီဆရာဝန်ဖွဲ့ဖြစ်သွားတယ်ကက်ဆာဖြစ်သွားတယ်ပြစ်လာမဲလာကြောင့်ပြည့်သွားတယ် now Australia ကဆရာဝန်ဖွဲ့ဒေါက်တာအဖွဲ့နဲ့ချိတ်ဆက်တော့ okay သွားတယ်ပြီးခဲ့တဲ့ဒီဇင်ဘာ9ရက်နေ့မှာထင်တယ် operation အောင်မြင်စွာနဲ့ပြီးဆုံးသွားပါတယ်တက္ကမကြီးလည်းပဲသူ့ဝိုက်တဲ့နေနဲ့အတန်လေးကုညီတယ်လို့ထင်တာပါပဲသူ့အကြောင်းပြုပြီးတော့လာတဲ့အဖွဲ့တွေပါအဲ့ဒီ Australia အဖွဲ့ကဟုတ်ပြီပရိသတ်ကြီးအာရှတော်ဝင်ရဲ့ခွဲရေးပဲနဲ့သိန်း145သိန်းဟိုဟာဒီဟာနဲ့ဆိုလို့ရှိရင်သိန်း169ဆယ်လောက်ပြောင်းသွားမယ်ကိတ်ဒါပေမဲ့ရန်ကုန်ဆေးရုံကြီးမှာဆိုတော့ဒီထက်ပိုပြီးတော့နည်းနည်းလေးသက်သာမယ်လို့တော့ထင်တာပဲနောက်ပိုင်းမှာတော့မဆဆုမိဘူးခုကတော့လက်ကြီးကနေဆင်းပြီးတော့နှင်းနဲ့ချီပြီးတော့နားယူရမယ်လေပရိသတ်တရားဟောလို့မရဘူးဟုတ်တယ်နော်ကြီးမောင်ယောဂမဆွဲကသေးတာပရိသတ်ကြီးဆုတစ်ခုပဲဟုတ်တယ်နော်ဂရုကံဝါဘိအာဘာဒံစိတ်တခေပင်စပါပုနေစိတ်တခေပင်စပါပုနေစိတ်တွေပြလွေပြီးတော့အယူဘဝရောက်မယ်လက်မပြေမသေးမပြေမထိုက်တဲ့ဘုရားတရားသံဃာယနာ၃ပါးမိဘဆယ်သမမိမိတို့ဘောမှာကျေးဇူးကြီးပါနဲ့ဆိုတဲ့ပုဂ္ဂိုလ်တွေဘောမှာကာယကံဝစီကံမနောကံဆိုတဲ့မကောင်းတဲ့ကံ၃ပါးနဲ့ပြမထမဲ့ဆိုလို့ရှိရင်ပရိသတ်ရေယူတတ်တယ်ဗတ်တတ်တယ်စိတ်တခေပင်စပါပုနေလင်္ကာလေးဆိုမယ်စိတ်ပြလွေကယူသောတာသေချာဖြစ်လိမ့်မယ်စိတ်ပြလွေကယူသောတာမှန်စွာဖြစ်လိမ့်မယ်စိတ်ပြလွေကယူသောတာ
manzwa pshilime Kimoji sebabo ma pimayi yudate Hoi la brida Hona di nama pokore go miyi thamegare yu Di dina doya tayaji pshite ma pshite sudagado Buddha ma loyi jodo madibu Dabe me kimado jodo wepan pone Tota hoba Denganza yu hoba Hoi la brida Mai chui mai pi nabanga Vedana Prudan Sane Tharirada Sabedana Grugan Wabi Abada Sita Kibinsa Papune Mai chui mai pi Ngam yu pi doa Rasa doa uba vegan Hey Nido Mau Dima Nai Tini de Hey Dima Kuma Shinai Ngamini Vashidi de Nai Laputava Aumali Kuteo Na yi piedi ne piedi ma. Ke ka piedi yo la ba ba di ma na yi la pe ba. ဖြစ်တတ်ပါတယ်အဲ့လိုမျိုးဘုန်းကြီးတစ်ပါးနာရီကြီးနဲ့တရားဟောလိုက်တာ12နှစ်ကျော်သွားတယ်ပြိဿကြီးဆုံးမစားရတော့လှုပ်ပွဲတပွဲမှာလေအခုလည်းပဲဒီမှာ7နှစ်ထုံ9မိနစ်ရကြည်လိုက်တော့ဟာ9နှစ်ထုံ9မိနစ်မဟုတ်ဘူး7နှစ်ထုံ9မိနစ်ဖြစ်ဆရာခင်ဗျာနာရီလည်းပြေးခဲ့ဗျာကျုပ်သိစိတ်မချဘူးရာဇတောဝဥပသေကံတဲ့ရာဇတောဝဥပသေကံမင်းပြမင်းတန်ခံရတတ်တယ်တဲ့ဆရာကြီးဥဒ္ဒမြေမင်းပြမင်းတန်ခံရတတ်တယ်ကြောက်စရာမကောင်းဘူးလားခင်ဗျားတို့ရှေးမှာကျိုးတို့မှာနေတဲ့သူဝါမြင်နေရတယ်ကြားနေရတယ်အင်တာနက်ကိုကြည့်လိုက်ရင် post တွေတင်ထားတာမတွေ့ဘူးလားဒါပဲဟောရလားပြိတ္တာဟောတယ်နော်ကျုပ်တယ်လောက်ပဲပြောဒီဒေသနာတော်ရတရားကြီးဟုတ်ချင်မှဟုတ်ပါလိမ့်မယ်ဟုတ်မဟုတ်ဆိုတာကဗုဒ္ဓမှာလွဲရင် no one knows this situation this effect but we need to think about ဟောရလားဆိုပြီစဉ်းစားဖို့လိုတယ်ဝေဖန်ဖို့လိုတယ်သုံးသပ်ဖို့လိုတယ်ခင်ဗျားတို့သင်္ကန်းစာတွေယူပြီးတော့မပြစ်မှားဖို့ရည်မကြည့်ဘူးလားခင်ဗျားတို့ကိုဒီဒေသနာတော်ကပေးချင်တဲ့တရင်ချဲလဲသည်အဲ့ဒါပဲခင်မောကြီး10ပါးပေါ်မှာဘယ်တော့မှမပြစ်မှားနဲ့ပြစ်မှားထားတဲ့ဆိုလို့ရှိရင်လည်းပဲမြန်မြန်တောင်းပန်လိုက်ဟုတ်ရဲ့လားပြိတ္တာဖေမရှိတော့ဘူးမိမရှိတော့ဘူးပြဿနာမရှိဘူးဓာတ်ပုံမရှိဘူးလားဓာတ်ပုံပေါ်မှာတောင်းပန်ရင်လည်းဖြစ်တယ်ဟုတ်ရဲ့လားပြိတ္တာဒါပဲအဖေမေတွေမြုံနှံထားတဲ့ဖေးချိုင်းဂူရှင်းရင်ဂူရဲ့ရှင်းမှာသွားတောင်းပန်ရင်ဖြစ်တယ်ယဟန်တော်လည်းဒီလိုပဲကဲဟုတ်ပြီရာဇတော်ဝဥပသေကံမင်းပြေမင်းတန်ခံရတတ်တယ်လေအလင်္ကာဆိုမယ်မင်းပြေမင်းတန်ခံရပြန်လောရံမရှိပြီမင်းပြေမင်းတန်ခံရပြန်လောရံမရှိပြီမင်းပြေမင်းတန်ခံရပြန်လောရံမရှိပြီပရိသတ်ရေကြောက်เสียမကောင်းဘူးလားကြောက်เสียကောင်းတယ်တောက်ကြသားဆိုတော့ဒီဟာနဲ့ပတ်သက်ပြီးတော့လေလေးနဲ့ရှိမယ်ဗျာမိုးလင်းချင်းလဲလင်းလိုက်တော့မင်းပြေမင်းတန်ကြောက်เสียကောင်းတယ်ဆိုတဲ့ဟာအင်တာနက်မှာတွေ့တဲ့သတင်းလေးပါဒါပေမဲ့စိတ်ချယုံကြည်ရတဲ့ credit ပေးထားတဲ့တင်းလေးပါသူကတမတော်ထဲမှာဘုံဘုံကြီးအစစ်ရှိတဲ့ရာထုအင်မတန်ကြီးတဲ့တကားကြီးတယောက်အမေအိုကြီးတယောက်ကိုပြုစုနေတဲ့လူပြိုကြီးဘုံဘုံကြီးတခုသောချိန်မှာသူတာဝန်တွေထမ်းရင်နဲ့နောက်ဆုံးထောက်မကြားမိဌာနတစ်ခုကိုရောက်သွားတဲ့ဆိုပါစို့အဲ့ဒီမှာကျုပ်တို့မှာသိခိုးလွန်ခဲ့တဲ့10နှစ်ပတ်ဝန်းကျင်မှာကိစ္စတစ်ခုဖြစ်ပေါ်ခဲ့ပါတယ်လူတိုင်းသိပါတယ်အဲ့ဒီမှာသိမ့်ကျုံပြီးတော့မင်းပြမင်းတန်ခံရတဲ့နေ့မှာသူ့ပါသွားတယ်ပြိဿသူ့ထက်ကြီးတဲ့ပုဂ္ဂိုလ်တွေပါတယ်လို့သူ့ထက်ငယ်တဲ့ပုဂ္ဂိုလ်တွေလည်းပါတယ်သူ့ level လည်းပါတယ်အင်းစေထောင်ကိုရောက်တော့အင်းစေထောင်မှုက
သူ့ရထုနဲ့ချိန်လိုက်ရင်ခြာတေးဆဲလောက်ပဲရှိတာကိုဒါပေမဲ့ကိစ္စဝိစ္စရှိတော့သွားပြီးတော့ပြောရဆိုရသွားတဲ့ချိန်မှာသူတော်တော်တန်ဝေကရတယ်တဲ့အင်မတီအင်မတန်မှရာထုကြီးတဲ့ပုဂ္ဂိုလ်မင်းပြမင်းတန်ခံရပြီးတဲ့နောက်ပိုင်းထောင်ထဲကိုရောက်လာတော့ထောင်နှန်းဆန်နေရတဲ့အချိန်နေရထိုင်ရတာဘာမှမဆိုင်ဘူးလေအဲ့ဒီတကာကြီးကိုသူတွေးတဲ့ချိန်မှာပြိဿရေသူတဘာပြီလို့မအိပ်ပဲနဲ့တရားထိုင်နေတယ်တဲ့ meditation လုပ်နေတယ် meditation လုပ်အဲ့ဒီတကာကြီးရဲ့သမိုင်းကြောင်းလေးကိုသိတဲ့တပည့်ကျော်တွေကအောက်မှာ comment ရေးထားတယ်အဲ့ဒီရာရှိရဗျာအင်မတန်မှရှားပါတဲ့ရာရှိတွေထက်မှတူပါဝင်ဖြစ်ပါတယ်လို့ကျိုးကတော့အဲ့လိုထင်တာပါပဲလေ comment ရေးထားတဲ့ပုဂ္ဂိုလ်တွေမှာကျွန်တော်များလေပြီးခဲ့တဲ့နှစ်ပေါင်းတော်တော်ကြာတော့ကဗမာပြည်မှာနိုင်ငံခြားကဝင်တဲ့ပန်သီးအင်မတန်မှဈေးကြီးအင်မတန်မှရှားပါတဲ့ချိန်မှာပန်သီးပါဆယ်ကြီးသွားပြီးတော့လက်ဆောင်ပေးတယ်တဲ့အဲ့ဒီရာရှိကြီးကိုအဲ့ဒီရာရှိကပြောတယ်တဲ့အဲ့ဒီတက္ကကြီးကငါမှအမေအိုတယောက်ရှိတယ်ငါတယောက်ရှိတယ်နှလုံးပဲယူမယ်ကြံတဲ့ဟာတွေယူသွားပရိသတ်ကြီးပန်သီးပါဆယ်ပါကင်တစ်ထုပ်လုံးမှာတစ်ထုပ်လုံးမယူပဲနဲ့အကုန်မယူပဲနဲ့ဘယ်လိုပြောတော့ငါမှအမေအိုတယောက်ရှိတယ်ငါတယောက်ရှိတယ်နှစ်ယောက်ပဲရှိတယ်ငါ့ကိုနှလုံးပဲပေးခဲ့ပါကြံတဲ့ဟာအကုန်ယူသွားလာရှိုးဖဲမှာအဲ့ဒီခေတုကသိ300လောက်တန်တဲ့မြေတကွယ်ရတယ်လေကိုထေးအောင်သူကပြောတယ်တဲ့ကျုံးမရန်ကုန်မှာအမေတယောက်ပဲရှိတယ်ကျိုးတယောက်ပဲရှိတယ်အိမ်ပိုင်ရံပိုင်ရှိတယ်အဲ့ဒီမြေကွယ်ကျိုးတွက်မလိုဘူးဆိုပြီးတော့အထက်ကရာရှိကိုပြန်ပေးလိုက်တယ်တဲ့နေပြည်တော်မှာမြေကွယ်ရတယ်အကုန်လုံးပြန်ပေးလိုက်တယ်ဟုတ်တယ်နော်ခုနဒီနာမကိုကြားရာရှိဘဝနဲ့ရောက်တဲ့နေရာမှာလည်းပဲသူတပည့်ကျော်တွေကိုသူ့မွေးနေ့မှာဆိုလားမသိဘူးလုံကြီးတွေအင်းကြီးတွေပေးတယ်တဲ့အဲ့ဒီအပေးခံရတဲ့သူတပည့်ကျော်တွေကပိုက်ဆံမရှိလို့ရောင်းစားလိုက်တယ်လေဖြော်လိုက်တယ်လေကိုတရားတခုသောချိန်မှာ तू ကတွေးသူတပည့်ကျော်တွေနဲ့တွေးတော့မေးတယ်လေဟဲ့ကိုလူတွေငါပေးလိုက်တယ်ဝိထွက်တွေဝိလို့ကောင်းတယ်မို့လားဟုတ်တယ်ဗျာကြီးပြောမှတော့အားနာတယ်ဗျာကြီးကျွန်တော်တို့မှာပိုက်ဆံမရှိလို့ကျွန်တော်တို့ရောင်းလိုက်ပြီးအေးကောင်းပါနဲ့ကွာမင်းတို့စိတ်ချမ်းသာရင်ပြီးတာပါပဲတခေါမှမပြောဘူးပရိသတ်ပြည်တင်တာမောင်းမဲတာမရှိဘူးဟုတ်တယ်နော်အဲ့ဒီလိုသူတော်ကောင်းကြီးပရိသတ်ကြီးအမေအိုကိုလှုပ်ကြွေးနေတဲ့လူပြိုကြီးအရာရှိကြီးသူတို့ရဲ့စကားအရာပေါ့ဗျာသူတော်ကောင်းတကားကြီးအင်မတန်မှရှားပါပါတယ်တဲ့ကျုပ်ဘဝတောက်ချောက်ကြီးကိုထမ်းသက်တမ်းမှာတော့ဒီလိုရာရှိမတခါမှမတွေ့ဘူးပါဘူးတဲ့ဝမ်းနေပါတယ်ဗျာတဲ့ဒီလိုမင်းပြင်းမင်းနဲ့ခံရတာဟုတ်ရဲ့လားပရိသတ်ဒီဘဝမှာဘလောက်ပဲယူသားသားကြိုးစားစားအကဲရေးများခုနကပြောတဲ့တိုင်ပြစ်မှာခဲသည်ရှိတော်ပရိသတ်ကြီးကြိုးပေးဖို့ရာအတွက်အချင်းရောက်လာရင်လော့ရုပ်ထိုးစံရှိရဲ့လား no ဒါကတော့ပုရုษင်လက်တွေး story လေးဝတ္ထုလေးကိုခင်ဗျားတို့ကိုပြောပြတာဗုဒ္ဓဘာသာဒေသနာတော်ဗုဒ္ဓရဲ့ဒေသနာတော်ရရှင်းရှင်းလေးရဲ့ဒီလိုကိစ္စတွေရတော့ဘာဖြစ်မှတော့အာဗလာတွေလေရှင်မမောက်ကလန်တောက်မှမလော့ဘူးဆိုတော့ခင်ဗျားတို့ကျုပ်တို့ဘာပြောစရာရှိတော့ဒါပေမဲ့လည်းလောကကြီးရဘုဒ္ဓရှိအောင်တန်လည်းကျုပ်ကခုနဒီတာမှာတွေးကြုံရတဲ့ဟာကို sharing လုပ်တာကိုဝေငှားတာကိုခင်ဗျားတို့ဝေဖန်ဖို့နဲ့တုတ်တက်ဖို့ပါဟုတ်တယ်နော်ရှိတော့ရှိတယ်ရှားတယ်ဒါပေမဲ့ကြိုးစားလို့ရရာဇတောဝဥပသေကံအဘေခာနင်္စဒါရုဏံကဲဟုတ်ပြီရာဇတောဝဥပသေကံမင်းပြေမင်းတန်ခံရပြန်လောရမရှိပါမိုက်ကျွေးမိုက်ပြေနံပါတ်6မိုက်ကျွေးမိုက်ပြေနံပါတ်ဘယ်လောက်တော့နံပါတ်6ရာဇတောဝဥပသေကံအဘေခာနင်္စဒါရုဏံအဘေခာနင်္စဒါရုဏံဆိုတော့ဒါရုဏံမဟုတ်မဟတ်တွေအဘေခာဆော့ဆွဲခံရတယ်လေပြိတ္တမဟုတ်မဟတ်ဆော့ဆွဲခံရတယ်ပြိတ္တရေလင်္ကာလေးဆိုမယ်မဟုတ်မမှန်ဆော့ဆွဲပြန်အမှန်ခံရမယ်မဟုတ်မမှန်ဆော့ဆွဲပြန်အမှန်ခံရမယ်မဟုတ်မမှန်
စောဆွဲပြန်အမှန်ခံရမယ်သူတစ်ပါးတွေစောဆွဲတဲ့ဒဏ်ခံရမယ်လေဆရာသားမြင့်ဟုတ်တယ်နော်ကိုကတော့မဟုတ်ဘူးပြိဿကြီးဒါပေမဲ့ဟုတ်တယ်လို့စောဆွဲမခံရဘူးလားဗမာပြည်မှာလောလောဆယ်လူသိရှင်ညာဖြေးနေတဲ့ခင်ဗျားတို့လည်းသိတယ်တရားဝင်ကြီးညာထားတဲ့တက္ကအောင်ကြီးကိစ္စဟုတ်တယ်နော်ကျုပ်တို့ကအတွင်းကြမသိဘူးဂျာနယ်တွေသတင်းတွေဖန်ရင်းနဲ့ကြားနေရတာပေါ့ဗျာဟုတ်တယ်နော်ဟုတ်တယ်မဟန်ဒါဟုတ်တယ်မဟုတ်တဲ့ကိစ္စကဒါသူရဲ့တရားဥပဒေရဲ့ရှုတော့ကဒါပေမဲ့နောက်ဆုံးရစကျိုးရလာထွက်လိုက်တော့ဆံရလိုပြတဲ့တွေကိုစစ်စစ်ပြီးတယ်မပြီးခင်မှာပဲပြိဿရေဥပဒေဝန်ထမ်းတွေတရရှင်ဆိုပြီးတော့မထောက်လိုက်ဘူးလားကလီယာဖြစ်လို့ဖြစ်မှာပေါ့သူဥပဒေရှုတော့ကဒါပေမဲ့တရရှင်ဆိုတာကအရှင်လှော့တာအသိမဟုတ်ဘူးဟုတ်တယ်နော်ဒါစပေဂျာနယ်အရာပြောတာပါကဲဟုတ်ပြီအောင်ကြီးမှန်သည်မမှန်သည်တက္ကန္တထားဒါကိစ္စကိုကျူးလွန်တယ်လို့ပြိဿရေဆိုင်ရပုဂ္ဂိုလ်တွေရဲ့စောဆွဲခြင်းကိုမခံရဘူးလားအဲ့ဒါခင်ဗျားတို့ကိုကျုပ်ကလက်ညှို့ညွှန်ပြတာဟုတ်တယ်နော်တခြားကိစ္စဝိစာတွေလည်းအများကြီးရှိပါလိမ့်မယ်ဖယားလက်ထက်တော်ကဖယားရှင်ကိုရမကြီးပြိဿ၄ပါးပြိဿ၈ပါးပြိဿအများကြီးကိုတရားဟောနေတဲ့ချိန်မှာစိတ်စမာနလာပြီးတော့စော့ဆွဲတာမခံရဘူးလားဟေ့ဂေါရမဟောဒီကိုဝန်ကြီးကခင်ဗျားနဲ့ရထားတဲ့ကိုဝန်ကြီးဘယ်သူခံရတော့ဖယားခံရတယ်ခင်ဗျားတို့ကြိုတိုးလို့အာကလံပါကလံပုဂ္ဂိုလ်တွေမဟုတ်ဘူးနော်ဗုဒ္ဓဟုတ်တယ်နော်တရားဟောနေတဲ့ခြေဘဲနဲ့ဗျာမျိုးသမီးတယောက်ကိုဝန်ကြီးနဲ့လာပြီးတော့ဟေးကိုလူဒီကိုဝန်ကြီးခင်ဗျားနဲ့ရတာရှင်းနဲ့ရတယ်လို့လာပြောရင်ပြောမကောင်းဆိုမကောင်းပရိသတ်ကြီးခင်ဗျားတို့ခံစားကြည့်ဘုရားရှင်ကိုရမကြီးနူးစဉ်ခါကအဲ့ဒီဟာမှာဘုရားရှင်ကိုရမကြီးကတရားပွဲမှာဘုရားရှင်ကိုရမကြီးကပြောတယ်ငါညီမတဲ့ဒီကိစ္စကမင်းနဲ့ငါနှစ်ယောက်ပဲသိတယ်ဟုတ်ရဲ့လားပရိသတ်ဇင်ဇာမနဝိကဇင်ဇမာနဒီလိုလာဆော့ဆွဲတာပရိသတ်ကြီးအလကားမဟုတ်ဘူးနော်သူတို့ဇာလန်နူးစဉ်ကဇာလန်တွေရှိတယ်ဆိုလိုတာကဝိဘတ်တော်12ပါးမှာပရိသတ်ကြီးဖယားမိုက်ကျွေးမိုက်ပြေးတွေဖယားဘဝရောက်တဲ့ထိမခံရဘူးလားဒါပဲအဲ့ဒါကြောင့်လင်္ကာလေးကိုပြန်ဆိုမယ်မဟုတ်မမှန်စောဆွဲပြန်အမှန်ခံရမယ်ပရိသတ်ရေမဟုတ်မဟန်စောဆွဲတဲ့ဟာတွေမခံရဘူးလားဘယ်လိုဖြစ်တဲ့ချိန်မှာမပြေးမသေးမပြေးမထိုက်တဲ့ပုဂ္ဂိုလ်တွေပေါ်မှာပြေးမထားမယ်ဆိုလို့ရှိရင်တနေ့နေ့တော့ခံရမယ်ကြောက်เสียမကောင်းဘူးလားဂရုကံဝါပိအာဘာဒံစေတကပင်စပပုန်နေရာဇတောဝဥပါသေကံအဘေခာနိသဒါရုဏံပရိခယင်စညာတိနံဘောဂနိသပပင်ကုရပရိခယင်စညာတိနံဆွေမျိုးညာတကာတွေပြဲစီခြင်းနဲ့တွေ့ကြုံရမယ်ပြီးခဲ့တဲ့လကအဖေဆုံးသွားတယ်သိမကြခင်မှာပဲအမေဆုံးတယ်ဟာမကြခင်ညီကောင်မောင်နှမတွေဖျားပူသွားတော့ကအစီတဲ့နဲ့ညီကောင်မောင်နှမတွေအကုန်လုံးပျက်စီးသွားပြီပရိသတ်ကြီးဝမ်းနဲ့စဲမကောင်းဘူးလားဖယားရှင်ကိုရမကြီးလက်ထက်တို့ကခမည်းတော်ကျိုးတို့တဲ့တွေသိပြီးတဲ့ပဒါစာရီဘယ်သူတို့ပါဠိတော်မှာကတော့ပဒါစာရလို့ရှိတယ်ခမည်းတော်အရာစကားပြောရင်ပဒါစာရီကျိုးတို့စာအုပ်ထမ်းပြီးတော့ပြောရင်ပဒါစာရကပဒါစာရီပြောကြပါစို့အဖေဆုံးတဲ့အမေဆုံးတဲ့ညီကောင်မောင်နှမတွေဆုံးတဲ့ကိုယ့်ရဲ့အမျိုးသားမွေးပေါက်ခံရလို့သေးတယ်သားတယောက်ကရေထက်ကိုမျောသွားတယ်နောက်တယောက်ကစောချီသွားတယ်နောက်ဆုံးဘာဖြစ်သွားတော့အယူဘဝကိုရောက်သွားတယ်ပရိခိယစညာတိနံဆိုတာအဲ့ဒါမျိုးကိုပြောဒီဆွေဒီမြို့ဒီညီကိုမောင်နှမတွေကိုအာကိုပြီးတော့နေရတော့ပြိဿကြီးမကောင်းတဲ့ကံကြမ္မာတွေအကျိုးပေးရောက်လာတဲ့ချိန်မှာအထီးကျန်တဲ့ဘဝကိုရောက်သွားတာကိုတယောက်ကြောက်စရာမကောင်းဘူးလားကောင်းတယ်ခင်ဗျားတို့ကြိုးတိုးတဲ့တွေအခုတီးတော့ကံကောင်းနေတော့ပဲဒါပေမဲ့အုံဖွမဖြစ်ရင်လွဲဟောဒါပေမဲ့ဖြစ်လာခဲ့သည်ရှိသောပရိသတ်ကြီးအော်ငါသည်ဒီကိစ္စတွေငါလုံးလာတဲ့ငါရဲ့မိုက်ကျွေးမိုက်ပြေးပဲ
တရားနဲ့ဖြေဖို့မကောင်းဘူးလားခုနပြောပြီးပြီတောင်းပန်ဖို့ရည်မကြီးဘူးလားနံပါတ်1မပြေမှားဖို့ရည်ကြီးတယ်ဒါပေမဲ့ပြေမှားတာမပြေမှားတဲ့ဆိုတာပရိသတ်ကြီးအကုန်လုံးဝိုးဝါဒတွေဖြစ်ကုန်ပြီသိချတာကတော့ပရိသတ်ကြီးတောင်းပန်လိုက်တာအကောင်ဆုံးမဟုတ်ဘူးလားဘာအပန်းကြီးလို့တော့ဟုတ်တယ်နော်ပရိခေယစညာတိနံဆွေမျိုးညာတကားတွေပျက်စီးခြင်းဆိုတဲ့ဘေးတွေနဲ့တွေ့မဲ့ကဲလင်္ကာဆိုမဲ့ဆွေမျိုးညာတကားပျက်စီးတာမှန်စွာတွေးလိမ့်မယ်ဆွေမျိုးညာတကားပျက်စီးတာမှန်စွာတွေးရမယ်ဆွေမျိုးညာတကားပျက်စီးတာမှန်စွာတွေးရမယ်ပရိသတ်ရေဆွေမျိုးညာတကားတွေပျက်စီးတာကောင်းသလားဆွေရိတ်မျိုးရိတ်ကအိမ်များတယ်နော်အချိန်မရလို့သိမရှိခြင်းတော့ဝိတ္တုပဘုရင်ကိုဖျားဟောထားတဲ့ကိစ္စရှိတယ်တာကွေဝင်မင်းသားတွေကိုတခါတည်းအပြောင်ရှင်းဖို့သွားတဲ့နေရာမှာဩငါရဲ့ဆွေတော်မျိုးတော်တွေအကုန်လုံးသေကြီးပျက်စီးတော့မှာပဲလို့ဘုရားရှင်ကိုရမန်ကြီးကညံတော်နဲ့မြင်တော့သက်သာရအောင်ဆိုပြီးတော့ပြိဿကြီးအဲ့ဒီသာကေဝေမင်းမျိုးနေပြီးတော့မရောက်မီနေပူကျဲကျဲကြီးထဲမှာရှိတဲ့သေပိတမိအောင်မှသွားထိုင်နေတာလေဝိရိတုပစစ်တားတွေနဲ့ခြိတဲသွားတော့ဗုဒ္ဓကိုမြင်လိုက်တယ်မြင်လိုက်တာနဲ့တန်သေးတယ်ဩဗုဒ္ဓသူ့ရဲ့ဆွေတော်မျိုးတော်တွေသေပြီဖြစ်မှဆိုလို့လာပြီးတော့ကာကွယ်တာပဲရှင်ဘုရားနေပူကျဲကျဲကြီးသေပိအောင်မှလာထိုင်နေတာပြီးရိပ်ပြီးတော့လည်းပဲနည်းနည်းလေးရွှီးတာပေါ့ဝိတ္တုပကဝိတ္တုပနဲ့ဖရာတရားသံဃာဆိုရရင်တော့သူဘာအရေးမိဘဆယ်သမားတွေကအရေးကအိမ်များပါတယ်တဲ့ထိုနည်းတူစွာဆွေတွေမျိုးတွေရဲ့အရေးကအိမ်များတယ်တဲ့ကိုထိအောင်ဆယ်သားမြင်ဟောတယ်မလားအဲ့ဒါကြောင့်ဒီခဏလေးတွေ့ရတဲ့ညီကိုမောင်နှမတွေချစ်ချင်းခင်နေတော်မူကြပါရေးမကြည့်ဘူးလားဒီအဖေဒီအမေရမွေးလာတဲ့ညီကိုမောင်နှမတွေဘာဖြစ်လို့ရံဖြစ်နေရမှာလို့ပြန်စဉ်းစားပါခင်ဗျားတို့ကြိုတူတဲ့တွေဟိုနှာချစ်တွဲလားလွန်ရောကြော်ရောပြောမယ်ဆိုလို့ရှိရင်15နှစ်16 17 18အိတ်ထောင်မပြုံးမီအချိန်ထိညီကိုမောင်နှမတွေဖက်လက်တကင်းနေလာထိုင်လာကြအဖေမေမေမှာကြွေးထားတဲ့ရှိတဲ့ဟာလေးနဲ့စားသားပြီးတော့ညီကိုမောင်နှမတွေညီညွန့်နဲ့ပြိသားကြီးအေးအတူပူမြညီလာနေလာကြတဲ့ညီကိုမောင်နှမတွေဩအချိန်တန်ရွယ်ရောက်တော့သူအိယာနဲ့သူသွားတော့ပြိသားကြီးသိမ့်မကြခင်မှာပဲအကြောင်းမျိုးကြောင့်လေစိမ့်တွေတိုက်လာတတ်တယ်မတိုက်ဘူးလားဟိုဖက်ကတမျိုးဒီဖက်တမျိုးအကိုကြီးဟာငါညီမဘာညာပြောရင်းနဲ့ဘာညာခွေးကွာပေါ့ဗျာအဲ့ဒါနဲ့ပြိသားကြီးဒီအဖေဒီအမေကိုကြောင်းပြပြီးတော့ဒီအမေဝမ်းထဲမှာဖြစ်ပေါ်လာတဲ့ညီကိုမောင်နှမတွေမခေါ်နိုင်မပြောနိုင်နောက်ဆုံးနာရေးအတုဘာတောင်သွားမတွေ့တော့ဘူးတေးပြီးတော့အဆက်ဆိုးဆက်ဆွေပြီးတိတ်ဝမ်းနေစရာကောင်းဆွေပြီးညီကိုမောင်နှမ3ယောက်ပဲရှိတယ်နော်ညီကလီဒါနော်အကြီးဆုံးနော်မောင်2ယောက်ရှိတယ်နော်ညီညွန့်နေရမယ်ဟုတ်ရဲ့လားကဲဟုတ်ပြီဆွေရိတ်မျိုးရေးဒီပါဖြစ်တော့အေးများပုရိသင်ဆိုတော့လည်းပဲအခက်သားပေါ့ဗျာကဲထားလိုက်ပါပရိခေယစညာတိနံဘောဂနိသပပိန်ဂုရံပပိန်ဂုရဆိုတာကပရိသတ်ကြီးဒါရိုက်အဓိပ္ပာယ်ကတော့ပုတ်သွားတာသို့သွားတာပျက်စီးသွားတာပိုင်ဆိုင်တဲ့ပစ္စည်းတွေဥပမာဆိုပါစို့ရွှေတို့ငွေစားတွေပရိသတ်ကြီးရွှေရနေပြီးတော့မိသွေးဖြစ်သွားတဲ့ဟာမျိုးခင်ဗျားတို့ကျိုးတို့မြင်သာထင်သာကိုပြောမယ်ဆိုလို့ရှိရင်1987မှာ25ဂျာတန်တွေ50တွေ85ဂျာတန်တွေနိုင်ငံတော်ကတောင်းရှိတဲ့ပုဂ္ဂိုလ်တွေကြီးညာလိုက်တာနဲ့ပြိဿရေတန်ဖိုးရှိတဲ့စက္ကူပိုက်ဆံဘဝကနေပြီးတော့တန်ဖိုးမရှိတဲ့စက္ကူဘဝကိုမရောက်သွားဘူးလားအဲ့ဒီနှင်းရနေပြီဘုံကြီးဖြစ်တဲ့ဘုံကြီးပါပဲဒီဘုံကြီးကပိုက်ဆံတွေတန်ဖိုးများစွာပါသွားလို့တော့မဟုတ်ပါဘူး1987မှာအမှတ်တရဘဝရဲ့အမှတ်တရနှိမ့်တွေပါပဲ1987
ခဏလေးဆိုပြီးတော့ဘုန်းကြီးဝိတ္တကိုထေးအောင်နောက်ဆုံးလုံးမဖြစ်တော့ဘူးကိုထေးအောင်တော့အပေးပါတယ်ရှေးသာတိုးပါတဲ့ကဲဟုတ်ပြီပရိသတ်ကြီး53မှာတော့ဘယ်လိုနောက်ဆုံးမှာတော့ဘောဂာနေစပပိန်ငိုတဲ့ကိုရဲ့ပိုက်ဆိုင်မှုပစ္စည်းတွေပရိသတ်ကြီးပစ္စည်းသွားတတ်တယ်ကိုထေးအောင်ဒါလည်းပဲကံတရားပရိသတ်ကြီးသိပြီးတော့ထူဆန်းတယ်နော်ဒီကနေ့ချမ်းသာနေတဲ့နတ်ဖန်ချမ်းသာခြင်းမှာချမ်းသာမှာနော်ဟုတ်တယ်နော်သူတဲ့ဖြီဒီ stock exchange မှာကစားနေတဲ့ပုံကိုယ်တွေဘီလီယံနာတွေမီလီယံနာတွေခဏခဏတွေးနေရတာပါဟာ exchange တွေခဏခဏတဲ့ကြဒုက္ခရောက်တဲ့ချိန်ဟာဘီလီယံပေါင်းများစွာနဲ့ပျက်စီးသွားတယ်တချို့ဒေဝါတွေခံလိုက်ရတယ်ကိုထင်အောင်ခင်ဗျားတို့စီးပွားရေးသမားတွေသိတာပေါ့ကျန်တဲ့ပုံကိုယ်တွေလည်းဘုသူတရှိပါတယ်ဘောဂာနင်စပပင်ကိုရံကိုပိုင်ဥစ္စာတွေပျက်စီးသွားတတ်တယ်လင်္ကာလေးဆိုမဲ့ကိုပိုင်ဥစ္စာပျက်စီးတာမှန်စွာတွေးရမယ်ကိုပိုင်ဥစ္စာပျက်စီးတာမှန်စွာတွေးရမယ်ကိုပိုင်ဥစ္စာပျက်စီးတာမှန်စွာကြုံရမယ်မိုက်ချွေးမိုက်ပြည့်နံပါတ်ဘယ်လောက်ဖြည့်သွားပြီတော့နံပါတ်9ဟုတ်တယ်နော်ဟောရင်နဲ့ပြောရင်းနဲ့နံပါတ်ပဲရောက်တော့မှမသိတော့ဘူးရာဇတောဝဥပါဒေကံဝဘေခာနိသဒာရုဏံပရိခယင်စညာတိနံပရိခယင်စညာတိနံဘောဂနိစပပင်ကိုရံနံပါတ်9နံပါတ်10လာပြီအထဝသအဂရဏိအေဂိဒဟတိပါဝေကောအေဂိဒဟတိပါဝေကောကိုပိုင်ဆိုင်တဲ့အိမ်ယာမီးလောင်ခံရမယ်လေဆယ်သမီးလင်္ကာလေးဆိုမဲ့ကိုပိုင်အိမ်ယာမိထပါမှန်စွာဖြစ်လိမ့်မယ်ကိုပိုင်အိမ်ယာမိထပါမှန်စွာတွေးရမယ်ကိုပိုင်အိမ်ယာမိထပါမှန်စွာကြုံရမယ်မိလောင်ရမှာကိုအိမ်ပါသွားမယ်လက်ပရိသတ်ရေမိလောင်ရမှာပါသွားတဲ့ပုဂ္ဂိုလ်တွေမတွေ့ကြုံပူလားဒါကြောင့်လို့ဒါတိုင်းမပြောတော့လဲပဲပရိသတ်ရေဝေဖန်ဖို့နဲ့သုဒ္ဓဖို့ပါကိုတိအောင်ဘုရားရှင်ကိုရောမြတ်ကြီးသားပင်ညုတာရွှေဉဏ်တော်နဲ့ဟောထားတဲ့ဓမ္မ7ပါးမိုင်းကျွေးမိုက်ပြေ7ပါးဝေဖန်ဖို့နဲ့သုဒ္ဓတော်မူပါဝေဖန်ဖို့နဲ့သုဒ္ဓဖို့ပါအထဝသအဂါရဏိအဂိဒဟတိပါဝေကောမိုက်ကျွေးမိုက်ပြေနံပါတ်10ဒါပဲလားရှိသေးတယ်နောက်ွယ်မှာကာယသဗေဒဒုပ္ပိညောနိရယံသောပပိစတိကာယသဗေဒဒုပ္ပိညောနိရယံသောပပိစတိကဲလင်္ကာဆိုမဲ့သေပြီးနောက်မှာငရဲရွာမှန်စွာသွားရမယ်သေပြီးနောက်မှာငရဲရွာသေချာသွားရမယ်သေပြီးနောက်မှာငရဲရွာသေချာသွားရမယ်ဖိုင်နေချင်းနေရောက်သွားပြီဘာပြောဆက်ဖြေတော့ကုန်သွားပြီကိုတရားဟုတ်တယ်နော်ယောဒန္ဒေနအဒန္ဒေတုအပဒုဋ္ဌေတုဒုဒတိဒေသနာမေညတရံဌာနခိပ္ပမေဝနိဂဇတိခြေသာခြေသမီးတို့မပြေမထိုင်မပြေမသေးတဲ့ပုဂ္ဂိုလ်တွေပေါ်မှာကာယကံအဖြစ်ဖြစ်စေဝစီကံအဖြစ်ဖြစ်စေမနောကံအဖြစ်ဖြစ်စေပြေမထမဲ့ဆိုလို့ရှိရင်ဓမ္မ7ပါးထမတပါးပါးနဲ့ဧကမုတ်ချတွေ့ကြုံရမယ်မကြုံဘူးလား
Edilu hobby do brida ye shima moglan Kodangaya lechen brainy ban sanya de do ye a day jango pian lami brida ye a day young day and then let the home gamula the the poguri the shiva Oh nosing gala the kudo bawama shima mogan long lay the a pay o amigo A pay on a amigo look you the valley mali de alba. The needle of him to go beyond the Chidaye. Nadoya Gaza Wawago made out the Lonia Danga Magia Bu Chima de Yao Shama Dome Breda Bedugo Shame. Ha me a Pimalobane, Juno Pimedugo, the time with Yuzuchimane. Kana Biolado now so man like and light of Breda Ye Chima de Yao Emogo Yola de Sobazo Zalaka Mimapoamago. Chima Breda Ye Emogo Yolabi. Nay, though ye were Breda Ye a pay o a may go do ye Lindoma a Loroja, Buzo Lojubane. Lay nga ye gan David or Breda Ye do ye Muda go do lip yobi a gui. Dear poor Pagini in a Joe Manation Uya Manation Chimari Zadibiarena. A go Palito Maro Kulu Mapao, and nearly she tell it out. Pure Piobade, do ye a go to the Palilo or Tete Munit on a go. Dear Pagina Joe Manation, Quabido Nation Made, Kanakana Pusada Breda. How Shiba, how about deep Dimi Veshida? May they can be the Lolly Pizu, oh, Kumajaki, Nico Chodoma, but they can walk. Please be patient. Canali they can. Kanakana Pio, no job of Breda, Eddie de Gama, Pina Piabi. But we don't take where they put us, Hana de Cotea. To me, Jane Jandy, Boyodo Cardi, any way out they got a Piaja, Evoma, Checha, Tabido, two Muda Piana, Lower Piana, de Chima, let you told of your Jesus. Hordy, Hardy, she a pay, she and we, Miami, low tide low. She go joke down yet, down Piovade. Monday Chimbu, Jokanaka Pio, the Timachizan, da, Dobby, Jomanido. She the Cuba Sopiano. Jonah do name la, the poi point a do name la. Breda Yeshima Mogla allow Massinzaya Bula. Salatu do Biome Solo she and Breda Bedunago Badwa. Maya Nago Badwana. Could take our macho Mabio Nago Badwana. County have a Bahama, could take macho Magone Hamabio. The care, Ega Thawaka, Launaya, Alano, Nusin Cardunga, might that death the Bogo Biora. Thuboma Emedi Emedama Jesu Jiba de so the deep dime Boma Bredayi. So people, Quavido, Nepo, Tuye, Mudami, Sagago, not town for Pilade. The nature to the take wet Poby. The nature of the pay me go, hang on Henley, we will pay me, you see the Ninjong Yadavia. A pay a may, yes, Munaga, who you are my shide. A beauty, pay me go, tuition low, the playing lane as one with what we are on. How one later, the young, twitching, need a net, doorway, at a net laying lane as one. Toya sana bo daniago yaudo apia maye dinia dega the koja bo de zangjana niaba. Jono levoga simido kojang shabudo chine go jivido naga laime apega ho noaye ju dimaga nina kamido ma. Erilo the auli thwa bidon nemi ngami ni laujado tuga the koyo pansimido wai ha. Cái giấy hệ nu hệ bây giờ tôi phi tôi ở mê của giấy đó nó khôi dòng sòng với đồ đấy đi lô
the Koya sound the Yache Jingo, Diana Chego, Kaneyane, Apeo, Amao, Dogida, Amao, Nea, Apeo, Amao, Rijado, Breda, Chidaye, Gado de Vega, Imedi, Imedama, the Jivavi. Miamamin Dokida, Wagule, Yawni Yabade, the Lule Metu, Shinlule Medu, the Dwalebe, Bama, Gaza, Meshiva. Naye, Varoma, Chita, the Kudamia, Dwe, Bima, Lo, Miamianjiza, Bibido. Tuta Yaini Dagumatibuno. A pay me, do ye, alone the Breda. Yena, Simigong. Kimana, Jote, Pogo, the Bogu, the Pata, the Bogu, the Yashim. Thy Lule, pay a maid, Gado, that you owe me the Boago Yoni Babi, Dokita Boago Yoni Babi, the Dwalo Bama, Gaza Mashiba. Go Bawadi Boma, Tanda, the Bota. Hoila Brida, a pay maybe no. Chida Vilayan, Loya, Joya, Yadidago, Bivaro, Nado, the basic is a Meshibu, Mimati, who you did. But the midway for Matade, the Bota. Era Breda, you do a pay a mago, Leno or Yavida now so Jado, Editorama, along with Pivido, to Maymasigo, Zoa. Maya Sagago Nayan light on now so Mape light dog my pepper so Zomyogora. Could they on Mape light dog my pepper Yazia Mashirobi Ditama Lima Chima Rijibabe Shima Moglan losing Boaga Chima de Lum Shilo Babu. Breda ye Chimari Go ye Muda ye pay me to go ye pay me to Babe, go to Hobula. Go ye pay me to Yale, go mute me a pay me to D. Muda do mute me go, John Bibido, Chipola de Hago. Kimiado Judo de Dwe, Buddha Bada Dwe. Dana so Josavini Dwapumula. Now so Breda ye pay a low doja. Famen you done yan, a hoda de Didra do Ya Breda ye, but Pip Mapo, Shimijibula. Pip Mai do Ega Mocha Kimaro Jodo, Kayame, there is no option, use a lamb shibu. Hoela Suibi, Hodeno? Use a lamb shibu. Take Dago Doma. Jose Gone, Macamula, Gone. Kaya da beta dopin yon nirayan the babizity, they beat and now by Malabang a yego doya ome. Adido yine 2 town like the break that ye now so a may appeal the mail the Adilu pay me to go Pima Chad Shima Moga long laya the Eddie what we do Eddie Agu do the juice job. Ngay Bima Nipo Thine Chiviro Brida ye can hayade Nebo Thine Chiviro can ya be the no bangaye biga lola bido lubwa lukanago yala de a chimalebe bawabon de ya to the badwe ye lechene the kayabade Pedugo Pimatado. A pay a may Nanagan when Jesus Shinigo Pimatande, a Jew Yala the Ngaye Bima, name both thing that Chibiro Nikaya Bade. Ngayega Lola Biando, Gangong, Jong, Gangong, Lobreda Yelubwa Lukanago Yala Dolebe, through the Badwe Yele Chene Upe Sirigakan, name Pong Bawabong Dia. They kaya there. Then we got you put Macong Mula, Josia Gomade. Era Johoriga, Siro Muroga Lebe, Siro Muro, we got Lebe.
ဒီကနေ့ဘုရားရှင်ကိုရမြတ်ကြီးအက္ခသာဝကလည်းရလက်ဝဲတော်ရဲ့ရှင်မမောင်ကလန်ရှင်မြတ်ရဲ့ပြိဋိဘံဆံရတဲ့အကြောင်းရင်းကိုခြေခံပြီးတော့ဘုရားဟောထားတဲ့ဓမ္မ7ပါးတဘာဘာတော့တွေ့ကြုံရမယ်ဆိုတဲ့ဓမ္မ7ပါးအဲ့ဒီအကြောင်းအရာတွေကိုဟောဒီကဆွေတော်မျိုးတော်များအသိဉာဏ်ထက်မှထားပြီးတော့ဓမ္မ7ပါးမှာတဘာဘာသောဓမ္မတွေမကြရောက်ရလေအောင်ပရိသတ်ကြီးရှောင်ဖို့မလိုဘူးလားဗျာရှောင်ဖို့လိုတယ်တဲ့ကာယကဝစီကမနောကံတဘာဘာနဲ့ပြင်းမှထားမယ်ဆိုလို့ရှိရင်ပရိသတ်ကြီးအဲ့ဒီပြင်းမှထားတဲ့ပြည့်တွေကိုသံတရားဝင်ရင်တောင်းပန်ထားဖို့မလိုဘူးလားလိုတယ်ဒီကနေ့မိုက်ကျွေးမိုက်ပြဆိုတဲ့တရားတော်ရှင်မမောက္ကလံမထေရမြတ်ကိုအကြောင်းဇာလံကိုဝတ္ထုကိုခြေခံပြီးတော့နာမည်ပေးထားတဲ့မိုက်ကျွေးမိုက်ပြတရားတော်ရဲ့ဒီကနေ့ပေးချင်တဲ့ခင်ဗျားတို့ကိုပေးချင်တဲ့အသိဉာဏ်ကအသိပညာကသင်္ကန်းစာကမပြေမသေးမပြေမထိုက်တဲ့နန္ဒောနန္ဒ၅ပါးမိမိတို့ပေါ်မှာကျေးဇူးတရားရှိပါနဲ့ဆိုတဲ့သငယ်ချင်းမိတ်ဆွေပေါင်းသင်ရောင်းရင်ထိုမှတပါးသည်ခင်မောကြီး7ပါးပေါ်မှာပြမထားခဲ့မယ်ဆိုလို့ရှိရင်ငါသည်ဧကံမုတ်ချတနေ့နေ့တော့မိုက်ကျွေးမိုက်ပြီးတွေခံရမှာပဲဆိုတဲ့တတိအချက်လက်တစ်ခုပေးချင်ပါတယ်ဟုတ်ရဲ့လားပြိဿအဲ့ဒီသတင်းချက်လက်ပေးတဲ့ခံရပြီးတဲ့နောက်ပိုင်းမှာငါသည်အဲ့ဒီမိုက်ကျွေးမိုက်ပြီးတွေမခံရလေအောင်နန္ဒောနန္ဒ၅ပါးကိုယ်ပေါ်မှာကျေးဇူးရှိတဲ့ကျေးဇူးရှင်တွေထိုမှတပါးမှာထိုမှသည်တပါးတော့ခုနကပြောတယ်ပါတယ်ခင်မောကြီး7ပါးအဲ့ဒီပေါ်မှာမပြမဖို့လိုတဲ့ပြမထားခဲ့သည်ရှိတော့ငါကတော့ဖို့လိုနေပါလားလို့သံဝေကဉာဏ်တွေယူပြီးတော့ပရိသတ်ရေပါဠိတော်လေးကိုကြည်ညိုလင်္ကာလေးဆိုပြီးတော့တရားဤကိုချုပ်ကြပါစို့ယောဒန္တေနအာဒန္တေသုအပတုထေသုဒုသတိဒေသနာမေညတရဌာနံခိပမေဝနေကေဇတိခြေသခြေသမီးတို့မပြမသေးမပြမထိုက်တဲ့ပုဂ္ဂိုလ်တွေပေါ်မှာကာယကံအဖြစ်ဖြစ်စေဝစီကံအဖြစ်ဖြစ်စေမနောကံအဖြစ်ဖြစ်စေပြမကျွလွန်ထမယ်ဆိုလို့ရှိရင်ငါဘုရားရှင်ကိုရောမြတ်ကြီးဆက်ပြီးတော့မိတ်တော်မူမဲ့မကောင်းသောကျုတရားဓမ္မ7ပါးထက်မှတပါးပါသောဓမ္မဧကမုတ်ချခံစားရမယ်ခြေသားခြေသမီးတို့ဝေဒနာပရုဒံဇာနေတရိရသသဗေဒနံကရုကံဝါပိအာဘဒံစိတ္တခေပင်္စပါပုန်နေဝေဒနာပရုဒံကြံထန်တဲ့ဝေဒနာခံစားရမယ်ဇာနေကိုယ်ပိုင်စိစေဥစ္စာတွေရော့ပါသွားတာပျက်စီးသွားတာနဲ့ကြုံရမယ်တရိရသသဗေဒနံကိုအင်္ဂါခြေလက်တွေဆရှိတဲ့စိတ်ပိုင်းတွေပျက်စီးခြင်းနဲ့တွေ့ကြုံရမယ်ဂရုကံဝါပိအာဘာဒံအမတံမှကြီးမားပါတယ်ဆိုတဲ့ကုစားလို့မရတဲ့ယောဂဝေဒနာတွေဆွဲကပ်မယ်စိတ်တခေပင်စပပုနေစိတ်တွေပြလွယ်ပြီးတော့နောက်ဆုံးမှယူသောခြင်းဆိုတဲ့ဘဝကိုရောက်မယ်ရာဇတောဝဥပါသေကံအဘေခနိသတရုဏံပရိခယင်စာညာတိနံဘောဂနိသပပင်ကိုရမင်းပိမင်းပြမိန်တန်ခံရမယ်မဟုတ်မမှတ်တွေစိုးဆွဲတဲ့တန်ကိုလည်းပဲခံရမယ်ဆွေမျိုးညာတကာတွေနဲ့ပြည့်စုံသွားလမ်းခွဲသွားတဲ့ဘေးတွေနဲ့လည်းပဲကြုံရမယ်ကိုယ်ပိုင်ဥစ္စာတွေရေပေမိပေမင်းပေစာရတဲ့ဘေးတွေကြောင့်ပျက်စီးခြင်းဆိုတဲ့အကျိုးတရားနဲ့တွေ့ကြုံရမယ်အထာဝတအဂါရဏိအဂိတေတိပါဝေကောကာယသဗေဒတုပင်ညောနေရယံသောပပိစတိကိုယ်ပိုင်အိမ်ယာတွေလည်းပဲမိလောင်ထဲမှာပါသွားပြီးတော့နောက်ဆုံးဟိုသိပြီးတဲ့နောက်ပိုင်းမှာငရဲကိုသွားရအောင်မယ်လက်ပရိသတ်ရေလင်္ကာလေးဆိုမယ်ကြံထံဝေဒနာဆွဲကတာမှန်စွာကြုံရမယ်
နှစ်ခေါက်ဆိုပါကြံထံဝေဒနာဆွဲကတ္တာမှန်စွာကြုံရမယ်ကိုယ်ပိုင်ဥစ္စာပျက်စီးတာမှန်စွာကြုံရမယ်ကိုယ်ပိုင်ဥစ္စာပျက်စီးတာမှန်စွာကြုံရမယ်ကိုယ်လက်အင်္ဂါပျက်စီးတာမှန်စွာကြုံရမယ်ကိုယ်လက်အင်္ဂါပျက်စီးတာမှန်စွာကြုံရမယ်ကြီးမားယောဂဆွဲကတ္တာမှန်စွာကြုံရမယ်ကြီးမားယောဂဆွဲကတ္တာမှန်စွာကြုံရမယ်မဟုတ်မမှန်ဆိုဆွဲပြန်လောရံမရှိပါမဟုတ်မမှန်ဆိုဆွဲပြန်လောရံမရှိပါမဟုတ်မမှန်ဆိုဆွဲပြန်လောရံမရှိပါမင်းပြည့်မင်းတန်ခံရပြန်လောရံမရှိပါမင်းပြည့်မင်းတန်ခံရပြန်လောရံမရှိပါမင်းပြည့်မင်းတန်ခံရပြန်လောရံမရှိပါကိုယ်ပိုင်ဥစ္စာဆုံးရှုံးတာမှန်စွာကြုံရမည်ဆွေမျိုးညာတကားပျက်စီးတာသေချာကြုံရမည်ဆွေမျိုးညာတကားပျက်စီးတာသေမှန်စွာကြုံရမည်ဆွေမျိုးညာတကားပျက်စီးတာမှန်စွာကြုံရမည်ကိုယ်ပိုင်ဥစ္စာပျက်စီးတာမှန်စွာကြုံရမည်နောက်ပြီးတော့ငယ်ဟုတ်ပြီရပြီနောက်ပြီးတော့ဗါတဲ့ကိုယ်ပိုင်အိမ်ယာမိထက်ပါမှန်စွာကြုံရမည်ကိုယ်ပိုင်အိမ်ယာမှန်စွာကြုံရမည်ကိုယ်ပိုင်အိမ်ယာမိထက်ပါမှန်စွာကြုံရမည်သေပြီနောက်မှာငရဲရွာသေချာသွားရမည်သေပြီနောက်မှာသေပြီနောက်မှာငရဲရွာမှန်စွာသွားရမည်ပရိသတ်ရေဓမ္မဘယ်နှပါအဲ့ဒီ7ပါးသောဓာန်တွေထဲမှတပါးပါးနဲ့ပရိသတ်ရေတွေ့ကြုံရမယ်ဘယ်သောအခါမှာမပြေမသေးမပြေမထိုက်တဲ့ပုဂ္ဂိုလ်တွေပေါ်မှာပြေမထမယ်ဆိုလို့ရှိရင်မဟုတ်ဘူးလားပရိသတ်ရေခင်ဗျားတို့ဖယားရှိခိုးနောက်ပိုင်းမှာဆူတောင်းတဲ့ဟာမှပါတယ်အဘယ်၄ပါးကသို့ပါရပြည့်၈ပါးယံသူမျိုး၅ပါးဝိပဿနာတရား၄ပါးဗျာဒနာတရား၅ပါးနဲ့15ပါးသောဘေ10ပါးသောဓာန်မပါဘူးလား25ပါးသောဘေ10ပါးသောဓာန်16ပါးသောဥပဒဝ32ပါးသောကံကြမ္မာ96ပါးသောနာယောဂဘာညာမဆိုဘူးလား25ပါးသောဘေ
ဆေဘာသောတန်ဒီပါဠိတော်မှာထွဲလာတဲ့သဘောတရားပါခင်ဗျာအဲ့ဒါကြောင့်ဟောဒီကဆေတော်မျိုးတော်မြတ်ဒီညဘုရားရှင်ကိုရောမြတ်ကြီးဟောကြားတဲ့ဘုရားရှင်ကိုရောမြတ်ကြီးရဲ့လက်ဝဲတော်ယံဧကသာဝကဖြစ်တော်မူသောရှင်မောင်မင်္ဂလမထေရမြတ်ကိုကြောင်းပြိုးပြီးတော့ဟောကြားတဲ့ပါဠိတော်ကိုမိုက်ကျွေးမိုက်ပြီလို့အမည်လေးပေးပြီးတော့မြန်မာလိုဟောထုတ်ချတော်တရားတော်ကိုနာကြပြီးတဲ့နောက်ပိုင်းမှာငါတို့သည်ဘုရားရှင်ဗုဒ္ဓရဲ့သားတော်သမီးတော်တွေဖြစ်တယ်ဗုဒ္ဓရဲ့သားတော်သမီးတော်တွေဖြစ်တဲ့အတွက်ဗုဒ္ဓရှင်တော်မြတ်ဘုရားဟောကြားတော်တဲ့တရားတော်ကိုဥထိန်မှာထားပြီးတော့ငါတို့သည်မပြေမထိုင်မပြေမသေးတဲ့ပုဂ္ဂိုလ်တွေကိုမပြေမဖို့လိုပါလားတနည်းအားဖြင့်ခေမောကြီး7ပါးပေါ်မှာမပြေမဖို့လိုပါလားလို့ဝေဖန်သုံးသပ်ပြီးတော့မပြေမရလေအောင်စောက်ရှောက်ထေးသိနိုင်သောသူတော်ကောင်းသူများလောင်းများဖြစ်ကြပြီလျင်ပါရမီပြည့်အဆုံးသွား၌ချမ်းသာစေမှန်ဖြစ်တော်မူသောမတရားဖို့တရားနိဗ္ဗာန်ချမ်းသာတရားတော်မြတ်ကိုလျင်မြန်သောအသိဉာဏ်လွယ်ကိုသောကြည်ဖြင့်မျက်မှောက်ပြုရပါစေသာဟု၍ဆုတောင်းပတ္ထနာပြုနိုင်ကြစေကုန်ရသတည်းကဲတရားဒီကိုချုံမဲ့သင်္စီဓမ္မေမဟာဘုံညာဓမ္မဒေသကသင်္ញိတံဒေနာသဗေဒုက္ခယံတို့ဇနာအိဋ္ဌသမေငိနောမေမယတရားဟောပြဆရာငါသည်ဓမ္မဒေသကသင်္ကြန်တံမိုင်းကျွေမိုင်းပြေလို့အမိပိဋ္ဌာနဲ့တရားတော်ကိုဟောဆိုရခြင်းနဲ့စာရှင်သောယမပုံညာတရားတော်ကိုဟောဆိုရခြင်းဆိုတဲ့ဓမ္မဒေသနာဓမ္မဒါနကုသိုလ်တို့ကိုအသင်စိတံတရားလိုလားတဲ့ဟောဒီကဆွေတော်မျိုးတော်ပေါင်းတော်ကောင်းတို့အတွက်ကောင်းစွာမဲ့သွေးစီးဖို့လာရလေပြီဒုမေဟိပိတရားချစ်ခင်စိတ်ကဝိညာဉ်ကုန်သောဆွေတော်မျိုးတော်ပေါင်းတော်ကောင်းတို့တွေကလည်းပဲယမပုံညာမိုင်းကျွေမိုင်းပြီးအမည်ရှိတဲ့တရားတော်ကိုနာယူရခြင်းဆိုတဲ့ဓမ္မသာဝနာဘဝနာကုသိုလ်တို့ကိုအသင်စိတံကောင်းစွာမဲ့သွေးစီးဖို့လာရလေပြီဒေနထိုသောစီးဖို့လာရသောဓမ္မဘာဝနာဓမ္မဒါနဓမ္မဒေသနာပုံညကရိယာကုသိုလ်တို့ကြောင့်အသဗေလူရယနာဖြာဖြာမြမမကျွင်တတ္တဝကပင်တို့သည်ဣဋ္ဌသမေကိနောမိမိတို့တောင်းတရာရာလူသန္တာအဝဝနဲ့ပြည့်စုံကြကုန်သည်ဖြစ်၍ဒုက္ခယံတုယနေကသာနိဗ္ဗာန်ယတိဘဝတိုင်အောင်စိတ်ရှင်လန်း၍ကြောင်းညမမချမ်းချမ်းသာသာဖြစ်တော်မူနိုင်ကြပါစေကုန်သတည်း